Mangdo te. Mangdo te soraga kayan yang go solo chin pite. Shin bayin a yang chitti. Ye shokre go yanto miaga ta yo to apchin. Ni mangdo oko chompedi. Yoha seko nema. Dima ni mangdo lo yi tareno. Mangdo remala. Mangdo te sore sairawe. Ni mangdo te. Tora shin bayin do yi wote a yang pite. Yeshu Kriti Shin Bayin Pian Pi Ome Ayago Jotin Piachin Pitole Dodo Go Dine Namale Ja Kritori Tanichan Bapi Male Shin Bichima Toruara Tayo Dole Pisoma Horamla Tayo Chine Eri Mount or Tego Ni Mount or Tego Wakinde Narama Yojito mia to a mo, winging night duty and we change jump. Main say Saint Shito, Lumu get jow, DCD. No. General Yojito miale, oh, choked out of Hilale, betting male. Anitra Balama, Dajau, General Nele signed it. Ni Mounto Yale, get tapaya out, Aduruma, Tendo Moga, Mau my tema, Abuedo, Alendo. ขอตวินดอมูโตตุอิกงเจซูมะโกพอปะสิจินกายุยเฉดอมูโตอะมิวผิดจาอิเมนเซสิงชิโตชิโปรเฮนมิวตันชินโตลูมิวปายไทดอมูโตอะปาวเตนผิดจาอิติเปเนโกจนเราดีเนียมาจนเราเยสเตตัสตรอมะมะเปียวตัวเรเนาะจนเราเยสเตตัสอ่ะ Main say saying shit though. Ye prohibit me. No. Ye prohibit you. Main say saying shit. Hello, pure bajang. Through account song saya really. Main we ha account song saya the low. Ye prohibit daily account song sare. Bajang le soro lurega. Paya puzore kama. Beluhamu puzo the le. Account song repuzo. Era go with Uriya sadle payakusa. Jibroidi, Dajang, Jibroidi as a mean say sing shit or Jibroid mu. No? Nabrama tan shinto lumu. Genoro balu, tamatalepiaga, tan shinto lumu tamatare. Time a go go, need new ne, need new so attached in Dajare, no? Go ye status name Makaini uncle, need new to a work a chin go chin Dajare. Now buying tight or more though upon a thing pity. Chenoro hatamara aga ni biro ajite yu chenoro la le re so yin kou yo ma la kou yo ma era chang chenoro chenoro achi ni go ko ko ha ko ti ya me chenoro ta man lo re ma ma na ji phu ro ma go kong yu phu phit de no ma na ji no era a phit chi twa de ani de te ro ma ani yang de tong de no ke pha cha ya Anyang di kreto I atui rogo pong sang di ngaru I apit di anyang si di tu anyang si to apit go anyang si to atui ne si jo tan shin si di Piyar ke nga la ja diya si ja kong an tenu apit di di to asin si to le mo poin ke to piu ling mi kriwa ni amya ni to le do mo ke to piu ling mi Yeshaya did say shit. Yoanga, Piana King, Taro, ye shook create a duet already, Naru, a pitch in the Miago, Sage or Mui, Dio did Koneka, who yidi, two of you crypto eat a duet already, Piana Kane, a mere dog, Gang, say you, Naru, name make that, Pue City, Niko, Nga, session. Aniyao hasu ye, a duet or go, Pong sound there. General Pitile by young she lay. Aniyang, baca aniyang le soraro macam sama popi atau apa? Nasi cenderu asin saya rame. Aniyang baca apa dia le? Apa dia balu aneh jang apa dia le? Atui tonde ka apa ciri le? Orang mana? Lu atet tak ciri apa ciri dah la? Ciri baca la dah le? Tui tui apa yang le? Era jang apa naik le? Jang sama pioro cenderu edelu be yu saya rame, no? Soro chanoro aniyang chanoro apit di payashi ma ba yang shi da le era go ba ne si cho da le kreto ye atui atui ba yang le
အနီနဲ့အနီချင်းဖြတ်လိုက်တယ်နော်ဒါဒါကြောင့်ကျွန်တော်တို့တွေဖြောက်မချင်းရပြီလားကျွန်တော်တို့ဖြူပြီလားဖြူပြီခရစ်တော်အသွေးသွန်းပြီလေအဲ့ဒါဘယ်သူအမြင်မှာလဲဖယားမြင်မှာဖယားကဖြူပြီဆိုရင်ကျွန်တော်တို့လည်းဘာပြောရမှာလဲဖြူပြီဖယားကหนีသေးတယ်ဆိုရင်หนีတယ်ကျွန်တော်အပြစ်ကိုစေးကြောပြီဆိုရင်စေးကြောပြီပဲအဖြူရောင်တော့အဖြူဖယားပိတ်ချောအဖြူဒီတန်ရှင်းသူတို့အေးဖြောင်းမှချင်းဖြစ်တည်ဗျာရိတ်ဆက်ကိုရှစ်ငါတို့ဒီရဆရာမရှိအောင်အပြစ်သားယိုရင်းပြစင်းနေတော်လဲဗျာသခင်ဒီခရစ်တော်အဖြစ်ကဲတင်ချင်းအဝတ်တစာနဲ့ငါတို့ကိုဝတ်ဆင်စေ၍ဖြောင်းမှချင်းဝတ်လုံးနဲ့ခြုံစေတော်မူသည်ဟေရှာယ61:30ကိုจิตတရားအာကိုသောသူများသည်ဘုရားသခင်ရှေ့၌အဝတ်မပါကိုတုံးလုံးဖြစ်ကြသည်နော်ထို့ကြောင့်သူတို့များကိုခရစ်တော်ကအကြံပေးထားသည်အဝတ်ချီးစီးရှိ၍တောတမားရှိတွင်မရှိစေခြင်းငါချုံเสียဖို့ဖြူသောဝတ်လုံးကို၎င်းငါထာမဝယ်လောဗျာရိတ်38အဲ့ဒီကျွန်တော်တို့အပြူဟာဆိုရင်ဖြောက်မှချင်းကိုဖြောက်မှချင်းကိုဆိုလိုခြင်းဖြစ်တယ်နော်ဖြောက်မှချင်းဗျာရိတ်ဆက်ကိုရှစ်ထဲမှာဆိုတော့ကျွန်တော်တို့ဟာရစရာမရှိအောင်ပါဖြစ်တယ်လေယိုရင်းပြက်စင်းနေတဲ့လူတွေဖြစ်တယ်နော်ဒါကြောင့်ကျွန်တော်တို့ဖြောက်မှချင်းဝတ်လုံးကိုဖယားတကယ်နာကျွန်တော်တို့ကိုပေးထားတယ်ဖြောက်မှချင်းဝတ်လုံးဒါပေမဲ့အဲ့ဒါမဝတ်ချင်တဲ့လူတွေရှိတယ်အပြစ်ရှိတဲ့လူတွေဟာကိုတုံးလုံးပဲဘယ်သူလဲပရမဆုကိုတုံးလုံးကအာရဏိဧဝတိတိစားလိုက်တာနဲ့ဘာတိသွားပြီလဲအဲ့ဒါဘယ်လိုဖြစ်သွားတာလဲတိတိစားလိုက်တာနဲ့ဘယ်လိုဖြစ်သွားတာလဲဖယားသူတို့အဲ့ဒီမတိုင်ခင်တော့ကဘာဝွက်ဝွက်တာလဲဘာမှမဝွက်ဘူးဒါဆိုရင်ဘာလို့အတိစားမှာပဲကိုတုံးလုံးတိတာလဲဖယားအဲ့ဒီမတိုင်ခင်တော့ဆယ်ဘယ်လိုဖြစ်မလဲဖယားဘုံနဲ့ဗာလဲဖုံးထွန်းထားတဲ့ကိုခန္ဓာကဒါပေမဲ့အပြစ်ကျိုးလွန်တဲ့အခါမှာဘာဖြစ်သလဲသူတို့ဟာကိုတုံးလုံးအဝတ်ချီးစီးဖြစ်သွားတယ်လေအပြစ်လုတဲ့လို့ဟာမယုံရင်ကျွန်တော်ပြောမယ်ဒီမှာအီယနာနာလေးပေါက်ကြည့်လိုက်ခင်ဗျာရချက်မှာဟုတ်တော့မလားမင်းအပေါင်းကြီးမှာမနာပြီမယ်လို့လဲဘာဖြစ်မှာလဲအာရှက်လိုက်တာအဝတ်ချီးစီရှိတာနဲ့ကိုတုံးလုံးနဲ့တူသွားမှာအဲ့ဒါအေးပေါက်တာလေးပဲနော်ဘာမှအပြစ်တောင်လို့မလုပ်သေးဘူးနောက်ပြီးတော့မှကျွန်တော်တို့မှပစ္စည်းခိုးတယ်ဆိုရင်ကျွန်တော်လည်းပစ္စည်းခိုးတာမိသွားတယ်တရင်စာတိုင်းကကြောင်ကြရဆိုရင်ဒီမှာမရက်ရဲတော့ဘူးကိုတုံးလုံးဖြစ်သွားတယ်ဟုတ်တော့သူများမရနဲ့ပြစ်မရင်လည်းဘာဖြစ်သွားလဲကိုတုံးလုံးဖြစ်သွားတယ်သဘောပေါက်လားအပြစ်လုပ်တဲ့လူဟာပါလေကိုတုံးလုံးအဝတ်ဘလောက်ပဲဝဝမလုံတော့ဘူးအကောင်ဆုံးအဝတ်ဝတ်တော့လဲမလုံတော့ဘူးဟုတ်တယ်မလားအပြစ်လုပ်တဲ့လူဟာဘယ်လိုခံစားရလဲကိုတုံးလုံးဟုတ်တယ်မလားဘယ်လောက်အကောင်ဆုံးအဝတ်စားဝတ်တော့လဲသူများက mix set ပေးတဲ့ခါမှာလဲသူကတော့ဘယ်လိုဘယ်လိုကောင်းတယ်လို့ဘယ်လဲပျော်ပျော်ပျော်မလုံတော့ဘူးဟုတ်တယ်မလားလူတွေကလည်းအပြစ်ပဲမြင်နေတော့တာဒါကြောင့်အပြစ်လုပ်တဲ့လူတွေဟာဆိုရင်ကောင်းမောသလားပယ်လို့နေသလားကောင်းကောင်းနေတာဒါကြောင့်ယောဟန်ခါကြီးရှစ်ထဲမှာယောက်ျားတယောက်နဲ့ပြစ်မှားနေတော့မိန်းမတယောက်ကိုဆွဲလိုက်တော့သူပယ်လို့နေသလားကြည့်ရသလားကြည့်ရဘူးကျက်စားတော့မပြောဘယ်လိုနေလဲမသိဘူးကြည့်ရမှာမဟုတ်ဘူးအဲ့ဒါနဲ့ခရစ်တော်လည်းကြည့်သလားသူ့ကိုမကြည့်ဘူးတခါနဲ့ဒါနဲ့အဲ့ဒီမှာတရားဆွဲသူ့ကိုတရားဆွဲတဲ့လူတွေကတော့အားရပါရပေါ့ငါတို့တော့တေချာပေါက်မိပြီဆိုတော့မှအဲ့ဒီမှာတခါတည်းသူတို့ဘာဖြစ်လာသလဲဆိုတော့မောရှိကတော့ဒီလိုပြစ်မြုပ်လုပ်တဲ့လူကိုဂဲနဲ့ပေါက်လို့ပြောတယ်ကိုရောဘယ်လိုလုပ်မလဲလို့မေးတဲ့ခါကျတော့သူကမပြောချင်ဘူးခရစ်တော်ကဘာလုပ်နေသလဲရီးချစ်နေတယ်ကျမ်းမင်းမိကြီးပေါ်မှာဘာရီးလဲသူအဲ့ဒါဘာရီးလဲမမ်းတည်ဦးကျွန်တော်မသိတဲ့ဥစ္စာမပြောကောင်းဘူးကျန်းစားတော့မပြောဘူးလေကျွန်တော်လည်းမသိဘူးတချို့လူတွေကတည်တယ်နော်အဲ့ဒါ
ကျန်းစာကမပြောတဲ့ဥစ္စာတိတဲ့လူတွေဟာကြံဖန်တယ်နော်လိမ့်လေတယ်အဲ့ဒါမှသူကသူတို့အမင်းလုံးတို့ဒါဆိုရင်တဲ့မင်းတို့ထဲမှာအပြစ်မလုပ်တော့သူကပရမဆုံးပြစ်ပါလို့ပြောတဲ့အခါမှာသူတို့ကိုသူတို့ငါပြစ်ရှိသလားစဉ်းစားတော့တာအဲ့ဒီမတိုင်ခင်တော့ဘယ်သူအပြစ်မဲ့မြင်တယ်လဲမျိုးသမီးအပြစ်ပဲမြင်တယ်ခရစ်တော်စကားပြောလိုက်တဲ့အခါမှာဘယ်သူအပြစ်ကြည်လာလားလဲသူတို့အပြစ်ကြည်တဲ့ခေါငါပြစ်ရှိသလားငါရှိတယ်ဆိုတာထွက်သွားတယ်တယောက်ပြီးတယောက်ဆွတ်တယ်ဆိုတော့တယောက်ပြီးထွက်သွားတယ်အငယ်ဆုံးကနေအကြီးဆုံးနိုင်အောင်ဟုတ်သလားမဟုတ်ဘူးဘယ်လိုလဲအကြီးဆုံးကနေအငယ်ဆုံးဘာကြောင့်လဲအကြီးတွေကအပြစ်ကြီးကြီးတယ်လေအသက်ကြီးလေလေအပြစ်ကဘာလေလဲများလေလေလေဆုဆောင်ထားတာဟုတ်အဲ့ဒါကြောင့်အကြီးဆုံးကနေအငယ်ဆုံးတိုင်အောင်တယောက်ပြီးတယောက်ထွက်သွားကြတယ်လို့ပြောတယ်အဲ့ဒီချိန်မှာအဲ့ဒီအမျိုးသမီးဟာကိုတုံးလုံးဖြစ်တယ်ဘာမှပြောရဲသလားမပြောရဲဘူးကျန်းစာတော့အဲ့လိုတော့မပြောဘူးဒါပေမဲ့ခမရနေချိအဲ့ဒီမျိုးသမီးနေရလွယ်မှာမဟုတ်ဘူးနော်လွယ်မှာရှက်ရှက်မှာရှက်အာယာရှက်မှာဒီတစ်ခေါက်မှာမှားသွားပြီဟုတ်တော့မလားတခါတည်းနဲ့သူ့မှာအရန်ရှက်မှာဒါနဲ့ခရစ်တော်နဲ့နှစ်ယောက်တည်းရှိတဲ့အခါမှာလဲခရစ်တော်ကအချင်းမင်းမတိတ်ကိုအပေသူ့မှာတရားတရားမစင်ဘူးလားဆိုမစင်ဘူးတဲ့ငါလည်းမစင်ဘူးနောက်ဆိုမလုပ်နဲ့တော့တဲ့ဟုတ်တော့မလားခရစ်တော်မကင်အဲ့ဒီမျိုးသမီးကဘာဖြစ်သွားလဲအဲ့ဒီနေ့အဲ့ဒါတူတင်နေပဲဟုတ်တော့မလားအဲ့ဒီမျိုးသမီးကိုခမရတို့မတနာဘူးလားတနာတယ်လားအဲ့ဒီမျိုးသမီးဟာကျွန်တော်နဲ့ခမရပဲကျွန်တော်နဲ့ကျွန်တော်တို့လည်းဘာလုံးလောက်တဲ့လို့လဲငယ်နဲ့ပြစ်မဲ့လူတွေဒါပေမဲ့ဘယ်တော့ကယ်လိုက်တယ်လဲကျွန်တော်တို့ကိုခရစ်တော်ကယ်လိုက်တယ်တစ်ချက်သေးနဲ့အဲ့ဒါကြောင့်ဟာအဲ့ဒါလည်းမမိသေးဘူးเนาะကျွန်တော်တချို့လူတွေနားမလဲသေးဘူးဆိုတော့လာလိုက်မယ်တဖြည်းဖြည်းနားလဲလိုက်မယ်ချက်ချက်ကုန်နားမလဲကောင်းနားရှိတော့သူမိတွေကပါလဲကြားပါစေခင်ဗျားတို့နားမလဲနားမရှိသေးလို့ပဲအဲ့လိုပဲအောင်မိလိုက်ကျွန်တော်တို့လည်းဖြည်းဖြည်းနားလေတာအထာရှိတယ်လေစကားပြောတဲ့ခါဟုတ်တော့မလားအေးနောက်တော့မှလောဒီကိအသင်းတော်ကိုခရစ်တော်ကဘယ်လိုမြင်တယ်လဲအဝတ်ချီစီရှိတယ်လို့မြင်တယ်နော်ဆိုတော့အဝတ်ချီစီရှိတယ်လို့မြင်တယ်အဲ့ဒါကြောင့်သူ့ကိုသူတို့ကိုဘယ်လိုအကြံပေးတာလဲငါထံမှာပါလို့ပြောတယ်လေအဝတ်ကိုဝယ်ပါတဲ့နော်အဲ့ဒါဝတ်လုံကဘာဝတ်လုံဖြစ်မှာလဲဖြောင်းမှချင်းဝတ်လုံဒါကြောင့်ကျွန်တော်တို့လူတွေရှိမှာဘလောက်ပဲချမ်းသာချမ်းသာကိုတုံးလုံးကြီးအဲ့ဒါမထားကာတိကြီးဝဲတယ်ဟုတ်တော့မလားကိုကိုတော့ဟောလာပြီအဝတ်သားအဝတ်စားတဲ့အတိတ်ကြီးနဲ့ဒါမဲ့ဖယားသခင်ရှိမှာတော့ဘာလဲကျွန်တော်တို့ကကိုတုံးလုံးကြီးကားမောင်းနေတာဖိုင်ခရစ်တော်ရဲ့ဝတ်လုံမရတဲ့လူတွေအပါတွေလဲကိုတုံးလုံးဒါကြောင့်အဲ့ဒီကိုတုံးလုံးတွေကသူများကြားထဲမှာတိတ်မတော်ရဲဘူးလေအဲ့ဒါကြောင့်ခင်ဗျားတို့ဝတ်လုံးဝိရှိရကြရဲ့လားအကောင်းဆုံးသောအဝတ်အထူးဆုံးသောအဝတ်ဝတ်တော်လဲကျွန်တော်တို့တွေပါလဲကိုတုံးလုံးရှက်เสียကောင်းတယ်ဒါကြောင့်ကျွန်တော်တို့ခရစ်တော်ဌာနနဲ့အဝတ်ဝယ်ရမယ်အဲ့ဒီအဝတ်ကတော့ဈေးကြီးလုံးလို့ free ပဲပေးတယ်ဟုတ်တော့မလားအဲ့ဒါပါလေဆိုတော့ခရစ်တော်ကိုယ်တိုင်ဖြစ်တယ်နော်ကဲဖတ်ရအောင်ရှင်ပေါ်လို့ကလည်းညအချင်းကုန်လို့၍နင်းအချင်းရောက်လို့သောကြောင့်၎င်းယခုအခါအိပ်ပျော်ရာမှနိုးရသောအချင်းရောက်ခဲ့ပြီဟုငါတို့တွေသိ၍ကာလအချင်းကိုထောက်လျက်မောင်မိုင်းအချင်းကိုပယ်ရှား၍အလင်းနှင့်လက်နက်စုံကိုဝတ်ဆင်ဆောင်ရွက်ကြကုန်အာဝဲလုံးချင်းရစ်မြို့တော့ကျိုးချင်းပြာတော်မိထုံ၌မိဝဲချင်းကိလေသာငြိမ်းချင်းရာတွေ့ချင်းကုန်ပြိုက်ချင်းမို့တော့ကိုကျေရှောင်၍တခင်ယေရှုခရစ်ကိုယိုတင်ဝတ်ဆောင်ကြလောကိုကာယအေးတမဲ့ချင်းတလုံးဟာမကြံအေးမေတူရီလေကိုတုံးလုံးချစ်တာကိုယ်ကာယတတ်မဲ့ခြင်းလိုတိုင်းတက်ရှင်တယ်လို့အဲ့ဒါတွေကပွေလို့တာရစ်မျိုးတောက်ကျိုးတာမတရားသောမိထုံမိဝဲခြင်း
ကိလေသာငြိမ်းညှို့ခြင်းယံတွေးခြင်းကုန်ပြန်ခြင်းအဲ့ဓာတွေဟာကိုယ်တုံးလုံးရဲ့လက္ခဏာတွေပဲနော်ဆိုတော့အဲ့ဒီလိုတွေကိုဘယ်တော့ကိုဝေ့ရမှာလဲခရစ်တော်ကိုယေရှုကိုဝေ့ရမယ်ယေရှုကိုဘယ်လိုဝေ့ရမှာလဲအဲ့ဒါယောမခန်းကြီး73အငယ်7ကနေ74ထဲမှာဆိုထားတယ်ခရစ်တော်ကိုဘယ်လိုဝေ့ရမှာလဲကျွန်တော်ခရစ်တော်ဝတ်နေကိုခဏခဏပြောဖို့တယ်အခုလည်းပြောမယ်နော်တချို့လူတွေကမမိသေးဘူးကျွန်တော်ခရစ်တော်ဝတ်နေခရစ်တော်ကိုဝတ်ကြပါလို့ပြောတယ်နော်ကျွန်တော်ခရစ်တော်ဝတ်နေကိုပြောမယ်ကျွန်တော်ခလေးလေးတယောက်မိဘစကားနာထောင်ပြီးနားမထောင်ပဲနဲ့ဩမိဘကဒီနေ့ဘယ်မှမသွားနဲ့နော်အိမ်မနေမိဘတောက်တုံမရတွေကိုငင်ရမယ်လို့ပြောတာတော့မိဘလုံများနေတော့မှလစ်ထွက်သွားတယ်လေတနေ့ကုန်ပျော်လိုက်တာတငယ်ချင်းတွေနဲ့အဲ့ဒါအင်ပြတော့မယ်ဖြစ်တဲ့ခါကျတော့နေမမိုးချုပ်လာပြီအင်ပြတော့မယ်ဆိုတဲ့ခါမှတူပါဖြစ်လာတယ်ကြောက်လာပြီမိဘစကားနာတော့သလားနားမထောင်တော့ဘယ်လိုဖြစ်ဘယ်လိုခါစားလိုက်ကိုတုံးလုံးဖြစ်လာပြီဒုံနဲ့ပြန်လာခဲ့လို့မှားထားတာကိုမင်းပြန်လာရင်ဒုံနဲ့ပြန်ရမယ်လို့ပြောတာကိုအဲ့ဒါနဲ့တို့ရန်ကြောက်နေပြီကိုတုံးလုံးဖြစ်ပြီနှစ်ခင်းတော့ကပျော်သလောက်အခုဘယ်လိုဖြစ်လာပြီလဲတို့ကတို့သိလားသိတယ်မိဘကဘာလို့တော့မလဲရိုက်တော့မယ်အဲ့ဒါမိဘအိုးဘယ်လိုရင်ဆိုင်ရမလဲစဉ်းစားပြမအသားတောင်မှတခါတုံးလာပြီဟုတ်တယ်မလားအဲ့ဒီချိန်မှာကန်ကောင်းထောက်မှချင်တော့အထူးဧည့်သည်ရောက်လာတယ်တို့အိမ်မှာအဲ့ဒီဧည့်သည်နဲ့ကြုံတယ်လေတို့ကလာမှာဩတို့ကသိတယ်လို့ဆိုတော့မိဘတွေကအာတိတဲ့လူနော်ဒါနဲ့အဲ့ဒီအေးတဲ့နောက်ကနေသူ့ရဲ့ဩဟင်းဘက်ကိုကိုင်တယ်သူကဟုတ်တော့ဟုတ်လားဒါနဲ့အဲ့ဒါအဲ့ဒီအထူးအေးတဲ့နောက်ကနေလိုက်လာတော့မိဘတွေကသူ့ကိုမြင်သေးတာမမြင်တော့ဘယ်သူမြင်တာလဲအေးတဲ့ပဲမြင်တယ်လေအဲ့ဒီခါမှာမိဘတွေကသူ့ကိုမရိုက်တော့ဘဲနဲ့မလုပ်တယ်လေဩလက်ဖေးသွားဖြော်စားဆိုတော့အားရပါရသူမလုပ်လဲဖြော်လိုက်တယ်ဟုတ်တော့ဟုတ်လားအဲ့ရဲကိုဘာလုပ်လိုက်လဲသူဝတ်ဆင်လိုက်တယ်ခြုံလိုက်တယ်အဲ့တဲ့ကြောင့်သူလွတ်သွားသလားလွတ်သွားတယ်အဲ့ဒါအဲ့တဲ့ကိုခြုံလိုက်တာလေဒါဆိုကျွန်တော်တို့ဖယားသခင်ရှိမှဘယ်လိုလုပ်ရမလဲယေရှုခရစ်ကိုဘာလုပ်ရမလဲခြုံရမယ်ဆိုတာဘယ်လိုလဲယေရှုနာမနဲ့ဘာလဲလိုက်ရမယ်သူဟဲ့ဘက်ကိုကိုင်ရမယ်ယေရှုကိုအားကိုးခြင်းယေရှုရဲ့ဖြောင့်မတ်ခြင်းယေရှုအားဖြင့်ကျွန်တော်တို့ကိုကတ်နေတယ်ဆိုရင်ဖခင်ကကျွန်တော်တို့ကိုအပြစ်ပေးအောင်မလားမပေးတော့ဘူးအဲ့ဒါပြောတာယေရှုကိုဝတ်ချုံလိုက်တယ်ဆိုတာယေရှုကိုအားကိုးခြင်းဖြစ်တယ်သူ့ရဲ့ဖြောင့်မတ်ခြင်းကိုလက်ခံခြင်းဖြစ်တယ်ဒါကြောင့်ပွဲလုပ်ခြင်းလို့ပြောတဲ့အခါမှာဘာပွဲလဲအဲ့ဒီရှိမှာပွဲမှာအရှိမှာပြောတာဘာပွဲလဲဘောလုံးပွဲငါပြောအမျိုးသားပွဲအဲ့ဒါဟုတ်တယ်မလားနောက်ယုတ်ရှင်ပွဲဟုတ်တယ်မလားနောက်တော့ဘာပွဲရှိလဲဇီယောင်ပွဲအဲ့ဒါအပွဲမှသမီးလေပွဲမှသမီးဟာဖယားနဲ့ဆိုင်သလားမဆိုင်ဘူးပွဲပြောပွဲကြိုက်တဲ့လူတွေဆိုရင်ခင်ဗျားတို့ကကိုတုံးလုံးလို့ခုတ်သိထားနော်ပွဲကြိုက်တဲ့လူကဘာတွေလဲကိုတုံးရင်မျိုးတောက်ကြိုးချင်းနော်မိုးနိုင်သမီးရစ်တွေကိုရစ်မျိုးဆိုတာမိုးနိုင်တဲ့မြောက်ဆိုတာဖြစ်တယ်။ဒါကြောင့်အခုနောက်ဆုံးပေါ်မိုးရစ်ဆေးွားပါလေ။ဖုန်းကင်မရာဖုန်းကင်မရာဖုန်းနဲ့ဟုတ်တော့မလား။မိုးနေကြသလား။မိုးတယ်မနေ့တနင်္လာအိတ်တယ်မလား။မနေ့တနင်္လာမှာအဲ့ဒါလဲမိုးတာပဲ။အဲ့ဒါလဲကင်မရာကိုတုံးလုံးပဲ။မတရားတော့မိထုံတဲ့မိဝဲချင်းကိလေသာငြိမ်းချင်အဲ့ဒါအတူတူပဲเนาะဆိုတော့ကျွန်တော်တို့ဖူမเนาะစัจจင်ဖက်တဲ့ဥစ္စာကိုနောက်ခိုးတော့စัจจင်ဖက်တော့မဟုတ်ပါဘူးယောက်ျားယောက်ျားချင်းလက်ချစ်ကြတယ်မိန်းမမိန်းမချင်းလက်တိတ်တွဲနေတိတ်စိတ်မချအောင်เนาะယာတွေ့ချင်ယာတွေ့တဲ့ခါမှာလဲလင်မယယာတွေ့တဲ့ခါမှာဘာဖြစ်သလဲကိုတုံးလုံးတိထားเนาะစိတ်ဆိုးနေတော့အဲ့ဒါစိတ်ဆိုးနေတော့လေမယားရဖြစ်နေတော့ဘာတရိယာရမှာလဲကိုတုံးလုံးဟောတော့မလားမထားနောက်တော့မှဂုံပြိုင်ချင်းဂုံပြိုင်နေတဲ့ချိန်မှာပါလဲကိုတုံးလုံးဟောတော့မလားငါတို့ကပိန်ညာရှိအဲတို့ကဘာလို့ပေါင်းတာလဲအဲ့ဒါမျိုးတွေဂုံတွေနဲ့
ပကာသနာတွေနဲ့နေတဲ့ဆန်းအဲ့ဓာတွေကိုမစင်းစားရဘူးအဲ့ဓာတွေမကြံစည်ရဘူးဆိုတော့အမှန်တကယ်ဖရားတရားနဲ့နေလာတဲ့ခါကျအဲ့ဓာမျိုးတွေကပြောစရာတောင်းမလို့တော့မလို့ချင်းတော့ကျွန်တော်ဆိုရင်ဘယ်လိုလဲကြောင့်လဲမသိဘူးပွေးတို့မကြိုက်တော့အရသာကိုမတွေ့ဘူးသူတို့လုံနေတဲ့စားတွေကဟန်ဆောင်နေတယ်လို့ကျွန်တော်မြင်တယ်ခင်ဗျားတို့ပွေးကြိုက်သေးလားကျွန်တော်ပွဲတွေတွားတဲ့ခါမှာတွားလည်းမတွားပါဘူးဒါပေမဲ့တွားကြည့်တဲ့ခါမှာဘာဖြစ်တယ်လဲဆိုတော့သူတို့ပြောတာပါမှန်ကူမသိဘူးဘုမဒီမနမထိုက်ကြမယ်အဲဒီဥတ္တဆဆဆအဲ့ဒါမျိုးတွေလားအာဘာမှမဟုတ်အဲ့ဒါကိုရှောက်လေပြီးတော့ဘာလဲမလဲဟုတ်တိပတ်တိမဝင်နိုင်ပဲလေလူလဲနောက်ဆုံးကျတော့ညီကြာစီပဲဝင်ပြီးတော့အဲ့ဒါဆိုရင်လည်းဘာဖြစ်တယ်လဲပြောတာပဲဟုတ်တယ်မလားကျွန်တော်တို့လေပွဲကိုတအားကြိုက်တယ်ဘောလုံးပွဲလိုက်တယ်လို့ပဲဘောလုံးကန်တယ်တခါနဲ့အဲ့ဒီဘောလုံးထဲမှာပါရှိလေလေလေကန်တာဟုတ်တယ်မလားအဲ့ဒါလေကြည့်ကြတာအဲ့ဒါကိုအာရလိုက်ကြတာလူတွေကလည်းထွေလိုက်တာနော်ဒါကြောင့်ကျွန်တော်တို့ဟာအဲ့ဒါလို့အပြစ်ရှိတော်လဲသခင်ယေရှုကိုဝတ်လိုက်တဲ့ဆိုရင်ဖြောင့်မတ်သလားပြမတဲ့ကိုတုံးလို့မဟုတ်တော့ခရစ်တော်ကိုဝတ်တဲ့လူတွေဟာကိုတုံးလို့မဟုတ်အဲဒါကြောင့်ခရစ်တော်ဝတ်တဲ့လူတွေဟာပူလှလာတယ်ပူပြုံးလာတယ်နော်ချောလာတယ်အမှန်ကဒီရုပ်ကဒီရုပ်ပဲပြုံးလို့ချောတာနော်ကျွန်တော်တို့စိတ်ဆိုးရင်ချောသလားကျွန်တော်မိမကိုပြောတတ်လဲဆမ်းမင်းနဲ့ပြုံးရင်တော့ချောတယ်နော်စိတ်ဆိုးရင်မချောဘူးလို့အဲ့ဒါနဲ့သူကဘာပြောလဲဆိုတော့စိတ်ဆိုးတော့ဘယ်သူချောဘူးလဲတဲ့ကျွန်တော်တို့စိတ်ထဲမှာစိတ်ဆိုးနေရင်ချောသလားမချောဘူးကျွန်တော်တို့ကမချောဘူးဒါပေမဲ့ဘာကြောင့်လူတွေကချောလာတယ်လဲဆိုတော့အထဲမှာအထဲမှာခရစ်တော်ကအုပ်ဆိုးတဲ့အခါမှာဝတ်လုံးဝတ်တယ်မျက်နှာပွင့်လာတယ်ပြုံးလာတယ်အဲ့ဒါခါမှာချောလာတာဟုတ်တော့မလားဒါကြောင့်ချောချင်းဘာလို့ ਆ မှာလဲပြုံးပါပြုံးနိုင်ဖို့ရပါဖြစ်ရမှာလဲယေရှုခရစ်ကိုဝတ်ဆင်ထားပါအဲ့ဒါဆိုခင်ဗျားတို့ချောလာလိမ့်မယ်ခင်ဗျားတို့ကမသိလို့မေရှိမှာတခါနဲ့မက်ကပ်တွေဝယ်နေတာအဲ့ဒါမချောနိုင်ဘူးအဲ့ဒါဂျီဇဘဲနဲ့တူခိုင်းတယ်ဟုတ်တော့မလားအိုးခင်ဗျားတို့အိုးဆိုင်နေမှာဝယ်နေတဲ့ဥစ္စာတွေကလူကိုမချောစေဘူးနော်ကိုခန္ဓာမျက်နာကိုဥစ္စာဒီလောက်ကြီးမပြင်းနဲ့အဲ့ဒါထဲအထဲကိုပြင်ပါအထဲကိုခရစ်တော်ဝတ်ပါပူချောလာလိမ့်မယ်မာဟိုလူလုံးတဲ့ဥစ္စာတွေကစာတနဲ့ပူတူတာနော်သိလားခင်ဗျားတို့မသိလို့အမှန်ဆိုခင်ဗျားတို့ကိုတုံးလုံးပူဖြစ်တယ်ဒါကြောင့်ကိုခန္ဓာပြင်တာထက်စပင်ပြင်တာထက်မျက်နာပြင်တာထက်အဝတ်စားတွေထက်ပါပြင်တာပိုကောင်းသလားစိတ်နှလုံးစိတ်နှလုံးကိုဘယ်သူဝေ့ရမှာလဲခရစ်တော်ဝေ့ရမယ်ကဲဆက်ဖတ်ရအောင်ခရစ်တော်ဒီငါတို့ဤဖြောင့်မတ်ခြင်းဖြစ်တည်းတက်ကောတဲ30ထို့ကြောင့်ဖြူသောအဝတ်ကိုမြင်လေကိုယ်အဖြစ်ကိုမြင်၍ဘုရားသခင်နှင့်ကြီးစိုးတော်ကြောင့်ပေးထားသောဖြောင့်မတ်ခြင်းကိုသဘောပေါက်လက်ခံနိုင်သည်တို့တရားမွေးဖွားသောအခါဘုရားပေးတော်ဖြောင့်မတ်ခြင်းကိုငါတို့ရှိသည်မျှသည်ရရှိကြတယ်ခင်ဗျားတို့ရပြီလားရပြီဒါပေမဲ့အိမ်မှာထားခဲ့တယ်အဝတ်ဆိုတာကရတော့ရတယ်ဒါပေမဲ့မဝတ်ပဲနဲ့မလုပ်ကြရသလဲကိုတုံးလုံးလေးနဲ့လာကြတယ်နော်မလာနဲ့မကြည့်ချင်ဘူးခရစ်တော်ကိုယိုတင်ဝတ်ဆောင်ကြကုန်အာဆုလို့ရပါလေခရစ်တော်ကိုရယုံမကဘူးဘာလို့ ਆ မလဲအုပ်ဆိုးခံရမယ်ခရစ်တော်အုပ်ဆိုးတဲ့လူတွေဟာခရစ်တော်ကိုပါလေဝတ်ဆောင်တော်သူတွေဖြစ်တယ်ခင်ဗျားတို့အင်ဂျင်ရှိတယ်အိမ်မှာထားပြီးတော့မဝတ်ဘူးဆိုရင်အကျိုးရှိသလားမရှိဒါကြောင့်ခရစ်တော်ရတော်လဲမအုပ်ဆိုးခံရင်အကျိုးမရှိဘူးကဲစိတ်မွေးကြည့်အောင်စိတ်မွေးစိတ်မွေးကိုတဲတော်အပေါ်မူအတွေ့အသုံးပြုထားတယ်စိတ်ကိုအပြစ်ဖြေရာရစ်ပူဇော်ရာ၌အသုံးပြုတ်သည်ဝိပယ16
တဲရောနိုင်ဧတရီလလူမြိုင်းအပြစ်ဖြစ်ရာဖြစ်ရန်စိတ်၎င်းကိုယူဆောင်ရသည်တကောင်ပေါ်၌ရစ်ပရောဧတီဧတီလလူမြိုင်းအပြစ်အလုံးကိုတင်ထား၍အသက်ရှင်သောထိုစိတ်ကိုတော်၌လွတ်လိုက်ရသည်ထိုစိတ်တည်းဧတရီလလူမျိုးမြိုင်းအပြစ်ကိုယူဆောင်သွားသည်အဲ့ဒီထင်နော်ဆိုတော့စိတ်ကို သူတို့မှာတရေကျွတ်လာမှာအပြစ်ဖြစ်ရနေမှာစိတ်၎င်းကိုပရိသတ်တွေကယူလာတယ်အဲ့ဒီမှာဆေးရံချတယ်ဆေးရံချတယ်ဆိုတာဘာလဲမင်းထိုက်တာဗောဖျားတခင်အတွေ့စိတ်လွတ်လပ်လာအတွေ့စိတ်ဆိုတော့မှနှစ်ခုအဲ့ဒါအဇဇဲလို့ခေါ်တယ်အဲ့ဒါချင်းကျန်းစောင်းတွေမှာဆိုရင်အဇဇဲလို့ပဲဘာသာမပြန်ဘဲနဲ့ဒီတိုင်းပဲအဇဇဲလို့ပဲပြောတယ်အဲ့ဒီအဇဇဲဆိုတာဘာလဲလွတ်လပ်လာဟိုလွင်တီးခေါင်
အဲ့ဒီလွတ်လပ်လာအတွက်စိတ်ကိုဖရားတကယ်တော့အပြစ်ဖီယာရှိစိတ်ကောင်ကြတော့တတ်လိုက်ပရမအသွေးပြန်တယ်အကောင်ကိုအသားတွေကိုမီးရှို့လိုက်ရတယ်လွတ်လပ်လာအတွက်စိတ်ကြတော့မတတ်တော့ဘူးရစ်ပရောဟိတ်ကလက်နှစ်ဖက်ကတင်ပြီးတော့ပရိသတ်မြိုင်အပြစ်ကိုစိတ်ကောင်ပေါ်မှာတင်တယ်ကျင်လိုက်တာပေါ့အဲ့ဒီစိတ်ကောင်းပေါ်မှာလူတွေရဲ့ပြိတ္တအပြစ်တွေရောက်သွားပြီအဲ့ဒါကိုဟိုးလောတော်ထဲမှာစိတ်ကိုလွှတ်လိုက်တယ်လူတယောက်ကစောင့်သွားတယ်เนาะခေါ်သွားတာပေါ့အဲ့ဒါမှာစိတ်ကိုတော်ထဲမှာနေခိုင်းပြီးတော့လူကတော့ပြန်လာတယ်အဲ့ဒီစိတ်ကိုအင်္ဂလိပ်လို scapegoat လို့ခေါ်တယ်အင်္ဂလိပ်လို့ပဲခေါ်တယ် scapegoat ခေါ်တယ်เนาะစိတ်ရနေကောင်းတယ်နှစ်ကောင်းစကိတ်ဂိုးတ်အဲ့ဒါမြန်မာလိုဘာသာပြန်တော့ဒါစခါနာနော်ဥစာခါတဲ့လို့ဖြစ်တယ်အဲ့ဒီဥစာကိုကဲပြန်မင်းမယ်ဘယ်လာမှလဲတို့လို့တာတတိကျလာခစ်ရီမနော်ကျွန်တော်ပြောတာများပြီနော်တတိကျလာအောက်တိုဘာပေါ့အောက်တိုဘာစက်တင်ဘာနဲ့အောက်တိုဘာကြာစက်တင်ဘာစောပိုင်းနော်နောက်ပိုင်းပေါ့အောက်တိုဘာစောပိုင်းအဲဒီလဟာတတိကျလာဖြစ်တယ်အဲ့ဒီလာမှာသူတို့အပြစ်ဖြေရနေကျွန်တော်အမြဲမပြောဘူးခင်ဗျားတို့ကနားလည်အောင်ဒီကနေ့ပြန်သွားရင်မှတ်မိအောင်ပြောမယ်เนาะအမြဲပြောသွားရင်ခင်ဗျားတို့မှမှတ်မိလို့ကျွန်တော်သိတယ်ခင်ဗျားတို့မျက်နှာတွေကတီချာတယ်မတီးတဲ့မျက်နှာတွေကကြောင်နေတယ်เนาะဘုရားပြီးတဲ့မျက်နှာလည်းဒီလိုဖြစ်တယ်ဟုတ်တော့လားဟာတော့တီးတဲ့မျက်နှာနဲ့မတီးတဲ့မျက်နှာကွာတယ်เบลาบาเลยเอราบานี่ลูกขอได้แหละอาพีพีอาเนเนาะอภิพีอาเนี่ยโก the day of atonement ลูกขอได้ the day of อะไร atonement the day of atonement ลูกขอได้เอรินี่มาပရိသတ်တွေကအဲ့ဒီဥစ္စာဟာအင်းဒီလာပွဲရဲ့စัจမပွဲဖြစ်တယ်နော်တဘောမပွဲအပြီးပေါ့အဲ့ဒီဒီမှာအင်းဒီလာလူတွေကစိတ်နှကောင်ကိုယူလာတယ်တကောင်ကတော့စေးတန်ချပြီးတော့တကောင်ကတော့ဘာတွေ့လဲအပြစ်ဖြရာရေးတကောင်ကတော့အပ်ထားဖရာအတွက်လို့ပြောတယ်တကောင်ကတော့လွတ်လပ်လာအတွက်လလလဟာအတွက်ကတော့တတ်လိုက်တယ်ဟုတ်ပါဟုတ်ပါဟောဘူးမြောက်ပြန်လို့ပါလလလဟာအတွက်တော့မတတ်ဘူးသာရဘိရာအတွက်တော့တတ်လိုက်တယ်တတ်လိုက်ပြီးတော့ပူဇော်လိုက်တယ်ဖယားလလလဟာအတွက်ကြတော့ဘယ်လိုလုပ်ကြလဲဘယ်သူကလဲတင်တာလဲဂျေပရိုဒါခေါင်းပေါ်မှာလဲတင်နေနောက်ခေါင်းလက်တင်ပြီးတော့ဘာလုပ်ကြလဲပရိသတ်ရဲ့အဖြစ်ကိုတင်လိုက်တယ်ပရိသတ်ဖြစ်တွေ့ရတယ်ရောက်သွားပြီလေစိတ်ကောင်းပေါ်မှာအဲ့ဒီစိတ်
စိတ်ကခေါင်းပေါ်မှာလိုရင်ဖြစ်ပြီးရောက်သွားပြီလားရောက်သွားပြီအဲ့ဒါကိုဘယ်ပဲပို့တယ်လဲတော့လဲပါလှုပ်လိုက်တယ်သူကဘာဖြစ်သွားပြီလဲအဲ့ဒီစိတ်ကတော့ကောင်ဖြစ်သွားပြီဘာပါသွားပြီလဲအေးစိတ်ဝင်စားတော့ဒါရီယာနားမလည်နိုင်အောင်ခက်တာမဟုတ်ဘူးเนาะကျွန်တော်ဟိဘရုလိုမသိပြီးဘူးဟုတ်လားမြန်မာလိုသင်ပေးတာဟုတ်တော့မလားဒါကြောင့်နာစိတ်ဝင်စားရင်နားလည်နိုင်တယ်စိတ်မဝင်စားအာယုံမဆိုင်ဘယ်တော့မှနားလည်မှာမဟုတ်ဘူးခင်ဗျားတို့ဒီလောက်အင်းတဲ့ကြားထဲမှာလေတိုက်ရတော့ခုနကအဲ့လိုလေတိုက်တဲ့ကြားထဲမှာဒီမှာလာပြီးတော့ဘာမှမသိအလကားနော်အဲ့ဒါကြောင့်နားထောင်ဖို့နားထောင်နေလဲကျွန်တော်ပြောမယ်ခင်ဗျားတို့မှာနားမထောင်လို့ဘုဆင်ခင်ဗျားတို့ကြည့်နေမှာကျွန်တော်ကဲမအောင်ထောင်ရင်အလကားပဲလာတာအကျိုးရှိသလားမရှိဘူးဒီမှာလေတိုက်ခံတာပဲရှိတာဟုတ်တော့မလားဘာအကျိုးရှိလဲဘာမှရှိဘူးအဲ့ဒါကြောင့်ကျွန်တော်တို့အကျိုးမဲ့မလာရလေအောင်စိတ်ကောင်းပေါ်မှာပါတင်တယ်ဘယ်သူကတင်တာလဲပရိသတ်ကဘာလုပ်ကြလဲဘာမှမလုပ်ပရိသတ်ကဘာမှမလုပ်သူတို့အဖြစ်တွေကိုဘယ်သူကอยู่ไล่ตะเรสิกาอยู่เอริสิกโกเสร่าจองเอริสิกโกบาขอตะเรสิกโกสิกโกสิกโกสระกาอดิเบบาเลกูสาขาเดโดตัสสขานขอตัสสขานเนาะดีไนนามาตมระนิกเซนา1968รอบมาบาผิดตะเรสรตุมาผู้ชื่อตมระสรตมระสรเมโลตุอมูงาเลလူအမြင်မှာတော့ဘာမှမဟုတ်ဒီမိုကရက်တရဲ့ဟိုမီတင်ဘူးသူကခက်စက်နဲ့နားထောင်တယ်သူများသူ့လူတွေကိုလွတ်ပြေတော့နေအဲ့ဒါနဲ့အဲ့ဒါဟာတရားမဝင်ဘူးလေအဲ့ဒါကြောင့်သူတွေထောင်ကြရတယ်တမရထောင်ကြမယ်ဆိုတော့နိုင်ငံသားနိုင်ငံတော်ဟိုနာမည်ပြည့်လို့မယ်ဆိုတော့သူ့ရဲ့ဟိုရုံးအဖွဲ့ဖို့နော်တမရအင်ဖြူတော်ကချက်ကောစံကိုထောင်ချလိုက်ရတယ်။တမရကိုစားချက်ကောစံကနော်အင်ဂျူလောကအရာရှိကိုထောင်ချလိုက်တယ်။အဲ့ဒါကိုတက်စခါလို့ခေါ်တယ်။ကိုစားပြုတ်တာကိုကိုစားခံတယ်ကို။အဲ့ဒါဘာခေါ်တယ်လဲ။အဲ့ဒါကိုအင်္ဂလိပ်လိုဘယ်လိုခေါ်တယ်လဲ။ scapegoat အင်္ဂလိပ်စကား scapegoat တာဒီကျမ်းစာကနေလာတာ။တော့ဟုတ်လား။ scape ဆို scapegoat goat ဆိုတာပါလေ။စိတ်စိတ်ကအပြည့်ယူသွားတဲ့စိတ်ပေါ့နော်အဲ့ဒါကြောင့် scape goat ဆိုတဲ့ဝေါ်ဟာရဟာအဲ့ဒီနေလာချင်းဖြစ်တယ်နော်အင်္ဂလိပ်စကားတချို့တွေကကျန်းစာထဲကနေယူတာနော်ပို့မှာ sodomy ဆိုတာပါလေ sodomy ဆိုတာပါလေ sodom ဆိုတာပါလေ sodom ဆိုပါလေ sodom မျိုးလေ sodomy ဆိုတာပါလေတော်တော်ရဲ့ပြပါလေ။လေတူဆက်ဆံတာလေအခုယောက်ျားယောက်ျားကြက်ရင်ကြတဲ့ဥစ္စာကိုပါခေါ်တယ်လေ။စောဒမီလို့ခေါ်တယ်။အဲ့ဒါဘယ်နေလာတယ်လဲ။တော်တော်မျိုးစောဒော။တော်တော်မျိုးသားတွေကကောင်းကင်တမန်တွေကိုတောင်းကောင်းတဲ့နမာရယောက်ျားတွေနဲ့လာသလားတော်တော်မျိုးမှာမိန်းမနဲ့လာသလား။ယောက်ျားပုံစံနဲ့လာ။အဲ့တော့ကြောင့်ယောက်ျားအကြီးအငယ်လို့ပြောတယ်အငယ်လေးတွေဘာလို့မလဲမသိသူတို့လည်းလာတယ်။ဟုတ်လားဟုတ်လား။အဲအကြီးငယ်တွေတော်တော်ပြသားတွေကအဲ့ဒီလောတာအိမ်မာလာကြလားလာကြလေအဲ့ဒါကြောင့်အဲ့ဒါလိုလိန်တိုဆက်ဆံခြင်းကိုအင်္ဂလိပ်လိုဘယ်လိုခေါ်တယ်လဲဆော်ရမီလို့ခေါ်တယ်ဒါပေမဲ့ခုတော့မခေါ်တော့ဘူးဆော်ရမီဆိုတာကအရင်တော့ခေါ်တာအခုတော့ဘယ်လိုခေါ်တယ်လဲဂေးလို့ခေါ်တယ်ယောက်ျားနော်မိန်းမလေးစပါလို့ခေါ်တယ်လေစီယန်လို့ခေါ်အဲ့ဒါလည်းတော့တိတ်မခေါ်တော့ဘူး alternative lifestyle လို့ခေါ်တယ်မောင်အဲ့ဒါကိုရဲအဲ့လိုဟောက်ရတော့အခုပါခေါ်လဲအခုပါခေါ်လဲဟမ်ဟိုမဲ့ဟိုမိုဆက်ချွတ်လာဟိုမိုဆက်ချွတ်လို့မခေါ်ဘူးအဲ့ဒါစင်ကြိုင်းရည်လို့ဆိုတော့နိုင်စတာအာတို့ဟိုအပြစ်လုတ်ချင်ရင်စကားတွေပြောင်းပါလေကဲဟုတ်ပြီအဲ့ဒါတော့ကြုံလို့ပြောလာတော့စကားဆိုတာအင်္ဂလိပ်တွေကဘောနေတာကတော့ scapegoat ကျွန်တော်ပြောချင်တာ scapegoat ဆိုတော့အခု scapegoat ဆိုတာကတော်တော်ဘယ်လာမလို့ကြောင်းလဲ။အေးနောက်တော့မှအဲ့တော့
ဆိုတော့အဲ့ဒီစိတ်ကအပြစ်ကိုယူသွားသလားယူသွားတယ်အဲ့တော့ကြောင့်စိတ်ဆိုတာအမြဲတမ်းဘာနဲ့ပတ်သက်လဲအပြစ်နဲ့ပတ်သက်လိုက်စိတ်ကိုတုံ့ပြုတာအများဆုံးနွားတော့တုံ့ပြုအပြစ်နဲ့ပတ်သက်တော့မတုံ့ဘူးနေစုရရင်မှာတော့စိတ်ပဲဖြစ်ဖြစ်နွားတုံ့ပဲဖြစ်ဖြစ်တုံ့တယ်အပြစ်နဲ့ပတ်သက်လာရင်စိတ်ကိုပဲအတုံ့ပြုတယ်စိတ်ကဘာပုံဆောင်တယ်လဲဆိုတော့အပြစ်သားကိုပုံဆောင်တယ်ဖယားရခင်ကလည်းဂျူးငယ်နဲ့ခိုကောင်းဘောလီမရလေမရလို့တယ်လေတိုးနဲ့ပါနဲ့လည်းစိတ်နဲ့နွားနဲ့ပါနဲ့ကျိုးရဲဘယ်လိုဟုတ်လားမလားအဲ့လိုဆုံတွဲဆုံတွဲလို့ပြောတယ်ဆိုတော့စိတ်ဆိုတာကဘာကြောင့်မယုံကြည်သူတွေနဲ့အပြစ်သားတွေနဲ့ kait တယ်လဲဆိုတော့စိတ်ကတခင်စကားတက်ပါကြိုက်တယ်လားအစာမြင့်တယ်ဟုတ်လားတခင်စကားနာထောင်းလားအစာတွေ့ရဆိုရင်မြက်တွေ့ရဆိုရင်ဘာပဲယူရတယ်မြက်ပဲယူရတခင်စကားနာထောင်းတခင်ရတိုးတွေကြတော့မြက်နဲ့တခင်ဘယ်တော့ကိုယူရတယ်ဆိုတော့တခင်ပဲယူတခင်ကလာခဲ့ဆိုတော့တော်လိုက်ပါတယ်အဲ့ဒါကြောင့်ပတ်စက်နဲ့ပြောလို့ရတယ်တိုးပါစိတ်ကမရဘူးခဲနဲ့ပေါက်ရမယ်ဒုံနဲ့ရရမယ်ကျိုးနဲ့ဆွဲရမယ်အဲ့ဒါမှပဲလိုက်တယ်နော်အဲ့ဒါကြောင့်ချက်ထမားတော့စိတ်ကလာတုံးနေတာဖယားကိုဥစားပေးတာလားကိုလိုချင်တာကိုဥစားပေးတာကိုလိုချင်တာဥစားပေးတယ်လို့ရပါတယ်လေစိတ်ကအဲ့ဒါကြောင့်တချို့ဆရာတွေကပြောလဲဆိုတော့ငါတို့တိုးကိုခိုးတယ်တိုးခိုးเสียတို့မှမရှိဘူးဘာပဲရှိပဲစိတ်ကလေးပဲနော်ဖယားကြောင့်များတော်ရပါတယ်လေစိတ်လေးပဲဟုတ်လားတိုးမရှိဘူးတို့မှာတိုးဆိုရင်ပတ်စက်နဲ့ပြောလို့ရမယ်စိတ်ဆိုရင်ပတ်စက်နဲ့ပြောလို့ရသလားဒုနဲ့ရိုက်တာတော့မှဘာမှမလုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ခင်ဗျားတို့ဟာစိတ်ဖြစ်ခြင်းသလားတိုးဖြစ်ခြင်းသလားတိုးဖြစ်ခြင်းလို့ရတယ်တိုးဆိုရင်တော့ဟာဖယားစကားနားထောင်မယ်တိုးဆိုရင်ဒီမှာမှန်လာလိမ့်မယ်စိတ်ကလေးဆိုတော့လာနိုင်ရတာနဲ့မလာဘူးစိတ်တွေကချမ်းတယ်စိတ်တွေကစားသေးဘူးစိတ်တွေကမောတယ်ဟုတ်လားတိုးတွေကတော့ရတယ်တိုးတွေကတော့အစာဝိညာဉ်စာရပြီဆိုတော့တို့ပါချင်တယ်လေဒါကြောင့်စိတ်မွေးကဒီတဲတော်ကိုပရမဆုံးအဝိနဲ့ဖုံးပြီနော်အဲ့ဒါပြီးမာနဲ့ဖုံးတာလေတို့တရားစိတ်မွေးနဲ့ရက်ထားတဲ့အစာအဲ့ဒါကျွန်တော်တို့စိတ်ကခရစ်တော်ဟာကျွန်တော်တို့အပြစ်ကိုယူသွားတာလားခရစ်တော်ကိုလည်းပုံဆောင်တယ်နော်အခုကျွန်တော်ပြောနေတာပါလေတဲတော်ဆောက်နေတာလေတဲတော်အမိုးကိုဆောက်နေတာဟုတ်တဲတော်ပထမအမိုးကအဝတ်နဲ့လုပ်တယ်လေဒုတိယပါလေစိတ်မွေးနော်တဘောလားအမိုးကသူ့မိုးမတော်ဘူးသူတို့ဟာတော်ဘုံမတော်ဘုံတက်ကျဲနဲ့မတော်ဘုံဘာတော့တာလဲပထမဆုံး pick you away တုံးတယ်အဲ့ဒါပေါ်မှာဗားတဲ့ဖုတ်ထားတယ်လဲစိတ်ဝင်အခုစိတ်ဝင်ဒီလိုက်ဘောကိုရစ်တယ်လေသူတို့အဲ့ဒါစိတ်ဝင်နဲ့ရစ်တယ်ခင်ဗျားတို့တိုးမွေးအင်ဂျင်တွေ့တယ်မဟုတ်လားအင်ဂျင်အဲ့ဒီတိုးမွေးမတည်တယ်ခင်ဗျားတို့မတည်ဘူးအဝတ်လိုပဲမဟုတ်လားအဲချီလိုပဲဖြစ်သွားတာစိတ်ဝင်လည်းအဲ့လိုပဲဖြစ်လိုက်စိတ်ဝင်နဲ့ရထားတဲ့ဥစား။ဟို၄ပြီ28ပြီရှိတယ်။အဲ့ဒါကြီးတွေနဲ့ဖုံးထားတယ်။ကဲနှစ်ခါဖြစ်သွားပြီနော်။နောက်တော့စိတ်မွေး။ထိုစိတ်တွေအေတေလလူမျိုးများအေးအပြစ်ကိုယူဆောင်သွားတယ်။ကြံသောစိတ်တကောင်ကိုအေတေလလူမျိုးများအေးအပြစ်တွေမင်းရှုပူဇော်ရသည်။ထိုသောဣတိလလူများ၏အဖြစ်ကိုစိတ်တည်းဆောင်ရွက်ရသည်ထိုနည်းတူဖျားသခင်သည်ခရစ်တော်ကိုငါတို့အတွက်ကြောင်းအပြစ်သားဖြစ်စေသည်နှစ်ကော5:27ငါတို့ကဲဣတိလလူတွေအဲ့အပြစ်တွေကိုဘယ်ပေါ်မှာဘယ်သူဝတင်လာလဲဘယ်သူဝဂျေဘရိုင်းကနေစိတ်ကောင်းပေါ်မှာတင်တယ်အဲ့လိုပဲကျွန်တော်တို့အပြစ်တွေကိုဘယ်သူပေါ်မှာတင်တယ်လဲဘယ်သူဝတင်လာလဲခမားကတင်လာလားမဟုတ်ကိုယ့်ကိုတင်လို့ရသလားကျွန်တော်တို့ကရစ်ပရိုင်းမောအာနာမရှိဘူးကျွန်တော်တို့ကမတင်ပိုင်ဘူးနော်ဖယားပဲတင်ပိုင်တယ်အဲ့ဒါကိုနှစ်ကောက21မှာတွေ့ရတယ်
နာရုဧခသိင္သောအပြစ်များကိုသူ့အပေါ်သို့တင်တော်မူ၏ခေရှာယ53:6ထို့ကြောင့်ငါတို့၌အပြစ်ရှိသည်လားမရှိတော့ဘူး Praise the Lord ကျွန်တော်တို့အပြစ်တွေကိုဘယ်သူ့အပေါ်မှာတင်လိုက်ပြီလဲခရစ်တော်ဘောမှာတင်လိုက်ပြီကျွန်တော်တို့ကတောင်းတောင်းမတောင်းတတ်ဘူးကြီးစိုးတောင်းမတင်တတ်ဘူးနော်ခရစ်တော်ဒီယူဆောင်သွားပြီဖြစ်တယ်ယောဟန်ကလည်းဖတ်ရအောင်ဧလောကာဤအပြစ်ကိုဆောင်သွားသောဘုရားသခင်သိုးတငယ်ဟုဆို၏ယောဟန်1:29ထို့ကြောင့်စိတ်မွေးမြင်သောယေရှုခရစ်ငါတို့ကိုစားအပြစ်သားဖြစ်ရခြင်းနှင့်ငါတို့အပြစ်များယူဆောင်သွားခြင်းကိုတရေရစေ၏စိတ်မွေးမြင်သောခရစ်တော်ရဲ့အပြစ်ကျွန်တော်တို့အပေါ်အတွက်ကိုအကုန်လုံးကိုယူသွားတဲ့ဥစ္စာကိုတရေရရမယ်နော်စိတ်မွေးနဲ့ပတ်သက်၍စိတ်မွေးနဲ့ပတ်သက်၍တုတ်တန်30အငယ်29:31မှာကြည့်အောင်ကောင်းစွာသွားတတ်သောအရာ၃ပါးမှကအသွားလှသောအရာ၄ပါးဟုမူကားတိရိစ္ဆာန်တကာတို့ထက်ခွန်အားကြီး၍အဘယ်သူကိုမှမရှောင်တတ်သောခြေတိတပါစိတ်မြင့်တပါစိတ်ထေးတပါဘယ်သူမှမစည်းတားနိုင်သောရှင်ဘရင်တပါသည်အဲ့ဒါဆောလမောင်ကနေပြတော့မှထင်တယ်ရည်တာအဲ့ဒါမှ၄ပါးအကြောင်းပြောတယ်ကဲကြည့်အောင်ခြင်းသက်ဟိုသောတရဝရီမြစ်ကိုတိုးဖြတ်သောအခါဘယ်လောက်ရည်စည်းတန်တော်လဲလုံးမမမျောပဲဖြောင့်တန်းစွာကိုးဖြတ်တတ်သည်ပန်းတိုင်သို့တက်မတ်စွာရောက်ရှိတတ်သည်ထိုရီတူခရိယာများလဲမိမိပန်းတိုင်သို့ဘယ်လောက်ခက်ခဲ၍သွေးဆောင်ချင်းရှိတော်လဲအယောက်သွားကြရမည်ခက်ခဲမှုရှိရမည်စေတာသောအရာအမျိုးမျိုးရှိရမည်သို့သောလမ်းမလွဲပဲဖြောက်တန်းစွာပန်းတိုင်အရောက်သွားခြင်းကိုဘုရားသခင်ကြိုက်နေသည်ခြေသစ်ခြေသစ်တွေဟာမိကိုတဲ့အခါကျွန်တော်တော့မသိဝဲတာကျွန်တော်လည်းဘယ်ထဲနဲ့ယူထားလဲမသိဘူးအဲ့ဒါတက္ကားနဲ့မိကိုတဲ့အခါဘယ်လောက်ပဲရည်စေးတန်တန်သူတို့ကတော့သွားနိုင်ကူးနိုင်တယ်လို့ပြောတယ်ကျွန်တော်တို့လည်းပန်းတိုင်လွဲရမလားမလွဲရဘူးကျွန်တော်တို့လည်းပန်းတိုင်အတာထွက်တော့ကောင်းကြတယ်ခင်ဗျားတို့တွေ့ဖို့သလားမာရသွန်ပြီးတဲ့ခါမှာတာထွက်တဲ့လူတွေကများသလားပန်းတိုင်ရောက်တဲ့လူကနင်းနေလေးပဲနင်းနေလေးပဲဘာကြောင့်လဲလမ်းမှာအမောဆူပြီးတော့မပြေးနိုင်တော့ဘူးလေအဲ့လိုပဲကျွန်တော်တို့လည်းမို့တော့ဆောင်မယ်ဆိုတဲ့လူတွေကတာထွက်တာများသလားဒါပေမဲ့တကယ်ဆောင်တဲ့လူကနင်းနေလေးဒါကြောင့်ကျွန်တော်တို့လမ်းဆုံးတိုင်းကောင်းခြေတိကဲ့သို့ပြောရမယ်နော်။နောက်ပြမမြန်မာကျမ်းစာ၌စစ်မင်းတို့ရေးထားသည့်အင်္ဂလိပ်ကျမ်းစာ King James ၌ Greyhound ဟူသောပြည်တန်သောခွေးတစ်မျိုးကိုရေးထားသည့် Greyhound Greyhound နော်။အခြားသောခွေးများသည့်ဖတ်ရအောင်အခြားသောခွေးများသည့်တခုခုကိုပြေးလိုက်ရာတွင်အမဲရိုးသေးသေးလေးဖြင့်ကျဉ်တ်ကဆက်မလိုက်ပဲလမ်းလွဲသွားတတ်သည်သောသောဂရေဟောင်းခွေးမောကမိမြကြီးမားသောအမင်းသားကိုပင်ပေးစေကမူမိမိလိုက်သောအရာကိုမရမချင်းလမ်းမလွဲပဲဆက်လိုက်တော့အေးဂရေဟောင်းရဲ့ထူးခြားချက်တဲ့အဲ့ဒါပဲနော်သူကအမင်းကျွန်တော်တို့တခြားခွေးတွေကြတော့ဘယ်လိုဖြစ်တာလဲတခုခုလိုက်နေတော့မှအယူလေးပေးလိုက်တာနဲ့ဘာဖြစ်သွားလဲရက်သွားတယ်မလိုက်တော့ဘူးလေဒါပေမဲ့ဂရေဟောင်းကတော့အဲ့ဒါကိုဂရုစိုက်သလားသူလိုက်တဲ့ဥစ္စာကိုပြီးဆုံးတိုင်အောင်ရတဲ့ထိလိုက်သွားတယ်ကျွန်တော်တို့ခမရတို့ကဂရေဟောင်းလားတာမန်ခွေးတွေလားဘယ်လိုခွေးမျိုးလဲကျွန်တော်တို့ကလာလွယ်လွယ်နဲ့ခွေးလားကျွန်တော်တို့ပါတိုင်ပါတိုင်မရောက်ရတယ်ဘာလို့ဖြစ်တယ်လဲဘာမဟုတ်တဲ့ဘာမဟုတ်တဲ့ယောက်ျားလေးကြောင့်အပြူမလေးတွေလည်းလာလွယ်သွားတယ်နော်ဘယ်တော့ပိုလွယ်တယ်လဲယောက်ျားလေးလားမင်းကလေးတွေလားဟမ်ယောက်ျားလေးကျွန်တော်တော့မင်းကလေးချင်းနေမင်းကလေးတွေလေအမျိုးတော်မှအကုန်လုံးထားခဲ့ကိုယောက်ျားတော့လိုက်သွားတာလေတခြားမျိုးထဲမှာပါသွားတာဟုတ်လားမလားအတင်းတော်လောက်ရောဘာမှမဟုတ်ဘူးအမျိုးတော်မှမိဘတော်မှဘာလို့လဲမင်းကလေးတွေကစွတ်တယ်လေအဒီမှာစွတ်တဲ့မျိုးမင်းမာတွေမင်းကလေးတွေရတော့ယောက်ျားတော့ဘာဖြစ်သွားလဲလိုက်သွားတယ်ယောက်ျားရင်းလေမိမလိုက်လာပြီဆိုတော့ဟိုမာရီယာမေးဒီကပိုလစ်မှာတွေ့တယ်နောက်နေ့ကျတော့ Texas ရောက်သွားပြီ
အလုပ်လည်းမသိတော့ဘူးခုမှရှောက်တော့မယ်ဟောကောင်းပါလေတွေ့တာနဲ့ဘောလိုက်သွားသလားလိုက်သွားတတ်တယ်ဒါကြောင့်လူပြိုတွေဟာဆိုရင်နော်လမ်းလွဲလွယ်သလားဟဲ့လမ်းလွဲလွယ်တယ်လူပြိုတွေလမ်းလွဲလွယ်တယ်အပြိုကတွေရောက်ဝဲသလားဘယ်နိုင်ငံချက်တော့လိုက်သွားတာသူတို့ကကရေဟောင်းနေကြတော့အဲ့လိုဟုတ်သလားမဟုတ်ဘူးကျွန်တော်တို့ကကရေဟောင်းတော့ပဲဖြစ်ရတယ်တခါနဲ့ပါတုံးတိုင်းတယောက်မချေတီးရကျွန်တော်ကကျေးဇူးတော်ပဲနှစ်ပေါင်း၄၀လိုက်ပြီပါတုံးတိုင်းချင်းအခုအရောက်ရောက်တော့မယ် Praise the Lord ကျွန်တော်60အခု29နေလိုက်တာခုထိလိုက်တော့မယ်လိုက်တော့မယ်ကျေးဇူးတော်ပဲနှစ်ပေါင်းတော်ကြာပြီနော်အေးဒါနဲ့အာမခါချက်တော့မရှိဘူးကြားမယ်မှာတခါနဲ့အဆုံးရောက်ပါပဲပြောမှာပေါ်လို့လေခရစ်တော်နောက်လိုက်တာနော်ပါတော့တိုင်ရောက်ပါတော့တိုင်ပါတိုင်တော့မာလေအဆုံးတိုင်အောင်ကဤရီလို့ပြောတယ်ဟုတ်လားယုံကြည်ခြင်းကိုဘာလို့လဲလို့ပြောတယ်ဆောင်းလျှောက်ပြီတဲ့မနေ့တုန်းကကျွန်တော်ပွဲတော်ကြီးရဲ့ဆောင်ဖို့လေဘယ်ဘယ်ချက်ပိုက်လဲမိဖို့လေနော်တိတိတိကိုနေလေတိတိလေးကိုနော်အချင်းချင်းမရှိမရှိဖြစ်စေအာဟောလုံးဆွေးဆောင်ကျွန်တော်ဖြစ်လိုက်တယ်အဲ့ဒါဖြစ်ပြီနှစ်ကိုမကြိုက်ဘဲနဲ့ခုနှစ်ကိုကြိုက်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တိတ်တဘောကြတယ်အဆုံးတိုင်းအောင်ငါပြေးပြီပြီးရဒေါ်လာနိုင်ငါလေးအဆုံးတိုင်းပြေးတယ်ခင်ဗျားတို့ရောတာထွက်တော့ကောင်းသလားကောင်းတယ်နော်စိတ်လို့ရှာသလားဟုတ်သလားအလေရောက်ရတော့ဘာလဲအယူတွေကိုလေတစ်ခါနဲ့ပြန်ပြဲတော့ပြေးပါတယ်ဟိုမှာတော့ဟုတ်ကဲ့ဟုတ်ကဲ့ကဲဟိုဘက်ရောက်ပြီတော့ဟုတ်ကဲ့ဟုတ်ကဲ့တကယ်ကြီးလို့ပြောတော့ကတချို့ကစတာတဲ့ကိုခုမဲ့ပြီးသွားတာပါတယ်ကဒီစကြည့်ပြီးတော့တချို့ကျတော့ဘီးထော်တော့တယ်လေဒီကတချို့ကျတော့တက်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 တော့ပါတယ်အဖို့မရှိတော့ကိုကြည့်ပါတော့ဟုတ်ကဲ့ဟိုကောင်ကကျွန်တော်ဘယ်လိုလဲဘောရှိတော့ဦးသလားမပြည့်ပြည့်နေလားကျွန်တော်တို့ပါတော့တိုင်းတို့အဲ့လိုပြည့်တတ်တဲ့ပါတော့တိုင်းအရောက်ပြည့်တတ်တဲ့အကောင်ပါပါလေဂရေဟောင်းဂရေဟောင်းအဲ့တော့ကြောက်မဲ့တင်နေငယ်ကဘတ်စာကုမ္ပဏီကပါပေါ်လေဂရေဟောင်းကိုစုလို့တော့ပါပြီးသွားပြီလားမကြောက်ဂရေဟောင်းနာမည်ပေးတာအဆုံးချေအောင်ကျွန်တော်တို့ပြေတော့မှာဟုတ်လားမဟုတ်လားပြီးပါပြီနော်เออเกรฮาวเนี่ยอีชินะนี่ละจะแกมาแล้วดูเกรฮาวจะเอาติดล่ะดีกูอะกูติดแล้วเหรอนี่เลยทําไมรู้อ๋อเตรียมมาตะคาได้ล่ะอีเสร็จแล้วส่งไหนเอาล่ะนะอะกูอะเลยยกนี่เนาะทีนี้ฮะก็มาได้แกมาแล้วสิไปได้ทําไมรู้อ่ะตะชาปุ้ยเกรฮาวเนี่ยเป็นชื่อละมั้ยอะโซฟี่ละอ๋อตอกจานนี่เนาะတော့ကြတဲ့အဆုံးမှာစနေနေ့ပါတိတ္တကတင်ရပါလား။ဒါကြောင့်တခြားခွေးတွေဆိုအမျိုးမကောင်အဲ့ဒီလိုရအဲ့ဒီကောင်လေးတော့တခါနဲ့အမေသားတွေ့လိုက်တဲ့စဉ်တော့ဟောအမေယူလေးတွေ့လိုက်တယ်အဲ့ဒါနဲ့ပဲလမ်းလွဲသွားတာ။ဒါတော့ကျွန်တော်တို့ Greyhound လို့အဆုံးတိုင်းအောင်လိုက်ရမယ်။ဟောနောက်ချင်းတက်ကတော့ချင်းတက်လည်းဘယ်လိုလဲ။ရီမိဖြတ်တဲ့အခါမှာဘယ်လိုဖြတ်တယ်လဲ။လုံးဝမမျောပဲနဲ့သွားနိုင်တယ်ကဲဖတ်ရအောင်တခင်ခရစ်တော်ဒီယုံကြည်သူတယောက်စီတိုင်းအလုတ်တစ်ခုစီအပ်ပေးဒီထိုအလုတ်ကိုမပြေးမချေမင်းများများသောငွေဖြစ်စဉ်မေရီဆွေးဆောင်မှုသွေးဆောင်မှုဖြစ်ခြင်းလမ်းမလွဲစီပဲအဆုံးတိုင်းအောင်ဆွေရွက်ဖို့ဖြစ်တည်ကျွန်တော်တို့အဆုံးတိုင်းအောင်လုပ်တဲ့လူတွေတည်ကြည်သောသူတွေဖြစ်ကြရအောင်เนาะဒါပေမဲ့အဆုံးခါနေမှာဒုက္ခရောက်တတ်တယ်သိလားကြောင်းနဲ့အာပြိုလိုက်တာဆရာတွေနဲ့ဆရာမတွေနဲ့အော်ပြန်လာဖြစ်ရှင်းလိုက်ပြိုလိုက်အဲ့လိုဖြစ်တာစာမေးပွဲကြီးရတခါနဲ့ဘာလို့တတ်တယ်လဲချင်းချောက်တတ်တယ်အဲ့ဒီစာမေးပွဲကိုကြောက်ရင်တော့အောင်မလားတနည်းလို့တင်သမီးဘာဖြစ်သွားပြီလဲအလကားဖြစ်သွားတယ်ဒါကြောင့်စာမေးပွဲဘာလို့ပဲကြောက်ကြောက်မဖြေဘဲနဲ့မနေနဲ့ဟောတော့မလားအဆုံးတိုင်အောင်လုပ်ရမယ်။ခင်ဗျားတို့စာနေဝဲလာနေမယ်။ဟုတ်လား?ကျွန်တော်လည်းပြီးမှာဟောဖျားပြီးမှာ
ဘယ်လိုလဲလဲလဲမသိဘူးဘယ်လိုနည်းနည်းလဲမဟုတ်မသိဘူးယောက်ျားကဆူလာလားဖယားကြောက်သွားတာပေါ့မိမကလည်းတစ်ခါစာတပ်ပြလာလားမသိဘူးဟာသားသမီးတွေနေမကောင်းအမျိုးဆုံးဖြစ်နေမှာဖယားတစ်ခေတက်ကိုစက်ကဖို့ရတော့ကိုဘာဖြစ်စင်ပါလဲခင်ဗျားတို့ကိုအနောက်ချက်ပေးမှာအလုတ်ကြောက်လားဒါကြောင့်အလုတ်ကြောက်ဆိုလည်းအဲ့ဒီအလုတ်မလုတ်နဲ့တခြားလုတ်လို့ကျွန်တော်ကျန်ပေးမယ်ခင်ဗျားတို့ကမသိတတ်ကြအောင်နော်အလုတ်အခုချိန်မှာအလုတ်ဝဒိကမထားနဲ့မလုတ်ရတာပေါ့ကိုလုတ်ပါမယ်ဖယားကြောင့်တက်နိုင်တဲ့အလုတ်မျိုးပဲလုတ်ပါဘယ်လိုမျိုးပဲလုတ်ရမလဲဖယားကြောင့်တင်တာတက်နိုင်တဲ့မျိုးပဲအလုတ်လုတ်ရမယ်ဩကျွန်တော်ပြောလို့မဆုံးတဲ့စာမချမှုတဲ့လူတွေအတွက်ချမှုတော်လူတွေတော်တော်နားကြီးတယ်ကျွန်တော်ယောတယောသွားတဲ့အခါမှာကစုံဥဖော်တဲ့အချိန်ရောက်တယ်အဲ့ဒါမှာအကျွန်တော်ထုတယ်ရောက်လာတဲ့တပတ်လုံးလုံးခရုစိတ်လုံးမယ်နားမထောင်တဲ့လူတွေရတော့မင်းတို့ပုတ်ကုန်မယ်လို့ပြောတော့ကောင်မလေးနေရောက်ကကစိုးလို့မဖော်တော့ဘဲနဲ့တရားနာတယ်လေတပတ်လုံးလုံးဖော်တဲ့အချိန်ကစိုးလို့ကသူ့အချိန်လေးရှိတယ်အဲ့ဒီအချိန်မှမဖော်ဘူးစင်ပါဖြစ်တယ်ပုတ်ကုန်တယ်သူတို့ကလည်းနှိမ့်ဝက်စာဖြစ်တယ်လို့စာအဲ့ဒီယူအားလည်းနှိမ့်ဝက်စာအဲ့ဒါနဲ့ကစိုးလို့မဖော်တော့ဘဲတရားပဲနာပြီတော့ဘုန်းတော်ကြီးချစ်ပါတယ်လေသူတို့အဲ့ဒါနဲ့ကျွန်တော်ဘုမြို့အထိကြည့်ရှင်နေလိုက်ပို့သေးတယ်ဒါနဲ့နောက်နေ့ကျွန်တော်ပြန်တွေ့တဲ့ခါမှာမနေ့တုန်းကကစိုးမှုတွေဘယ်လိုဖြစ်သလဲဆိုတော့အကုန်ပုတ်နေမှာစားလို့မရဘူးတဲ့ခင်ဗျားတို့စိတ်မဆိုးလားလို့ကျွန်တော်မေးတယ်လေတရားနာလို့စိတ်မဆိုးတဲ့ဘာကြောင့်မဆိုးတာလဲဆိုတော့ကျွန်တော်တို့ငရဲမှာပုတ်မဲ့စားကစိုးမှုတွေပုတ်ကုန်နော်တို့တော့တက်တယ်နော်ဟောတော့မလားတကယ်လည်းမှန်သလားမှန်တယ်လေအဲ့ဒါကဇိုးလို့ပေါ်မှာတော့ပြောခင်ဗျားတို့ဥစားအရင်မကြည့်ပါဘူးတို့ကတော့နှစ်ဝက်ရှုံးသွားတယ်လေအဲ့ဒီနေ့မှာမနေ့တုန်းကစားကဇိုးလို့မစားစရာမရှိတော့ခင်ဗျားတို့ငတ်တလားဆိုမငတ်ဘူးတဲ့ဖယားချွေးရေအဲ့ဒါဟောဒါကြောင့်ခင်ဗျားတို့လည်းတဖယားကိုဥစားပေးရင်ဖယားကလည်းဥစားပေးမလားဟင်းနေကဇိုးလို့ပဲပုတ်ခိုင်းတော့ဘူပါပုတ်ခိုင်းတယ်လူပုတ်တာလာတယ်ကစိုးလို့ပုတ်တာငမျောစရာမရှိဘူးဟုတ်လားဟုတ်လားအဲ့ဒါကြောင့်အဲ့ဒီအပြူမလေးနေရွာရွေးချေတက်တယ်စိတ်ထီးဒီဖျက်အောင်စိတ်ထီးဒီကြောက်ကဘာနိုင်အစာရှာတက်ဒီမိမြပင်ကြောက်စရာကောင်းသောကဘာနိုင်လည်းပြေးလွားတက်ဒီအเจ้าမှာကဘာတွေတူချင်းလေတော့နေရဖြစ်တည်ထို့နေတူယုံကြည်သူများလည်းမြင်မြပြင်ကြောက်เสียကောင်းစေကာမို့မကြောက်မလန့်ပဲခက်ခဲကြောက်မဲ့ဖွယ်နေရ၌ပြေးလွားခြင်းလေဖို့ဖြစ်တည်စိတ်ထည်ရကဘာမှာဘာလဲပြေးလွားကြတယ်သူတို့ကကျွန်တော်တို့ကြောက်လိုက်တော့ဟောသူတို့ကတော့မဟုတ်ဘူးလက်လက်မရှိပဲနဲ့ဟုတ်တယ်မလားစိတ်တွေကကဘာပေါ်မှာကြာသွားမယ်လို့မထင်နဲ့နော်မင်းတော့မကြောက်ဟုတ်တယ်မလားကဘာမှာသူတို့ကခြင်းလေတဲ့နေရဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့လည်းစိတ်ထီးခဲ့သို့ပဲခက်ခဲမှုတွေဟာကျွန်တော်တို့ကစားစရာဖြစ်ရမယ်ဖယားခင်အဖြစ်နော်ဒုက္ခဆင်းရဲခြင်းကကျွန်တော်တို့ကို၆လှမ်းလို့ရမလားတကယ်ယုံကြည်သူတွေဆိုရင်ဒုက္ခဆင်းရဲတွေဟာကျွန်တော်တို့ရဲ့ဘာလဲအယိချင်းပေါ်လွင်တဲ့နေရာဖြစ်တယ်စာမီးပွဲများလေလေစာတော်တဲ့လူတွေကဘာဖြစ်သလဲကျဲဝါကြွားလေလေပဲဟုတ်လားမလားညနေလူတွေရတော့ဘာဖြစ်လဲစာမကြိုးစားတဲ့လူတွေရတော့စာမင်းပွဲကနေသူ့ကိုတခါနဲ့ဟာတာထက်ပြေးမယ်ဒါပြင်မဲ့စာတော်တဲ့လူကြိုးစားတဲ့လူတွေရတော့သူကကစားစလို့ဖြစ်သွားတယ်အလှလှပပလေးနဲ့ဟုတ်လားမလားအဲဒါလို့ဖြစ်ရမယ်ကဲနောက်တော့မှနောက်ဆုံးစစ်နိုင်တော်ရှင်မင်းကဲ့သို့ဖြစ်ဖို့လူတွေစစ်နိုင်တော်ရှင်မင်းတွေရာသူများမစည်းတားနိုင်ပဲရာသူနေမင်းများကိုကြော်နှင်း၍တိမ့်ပိုက်သွားတတ်တည်းထိုကဲ့သို့ယုံကြည်သူများလည်းခရစ်တော်အားဖြင့်ယာသောကိုနိုင်ကအောင်မြင်သောအသက်တာဖြင့်ခြေတက်သွားရမည်ဘောလုံးခရိယာမဖြစ်ဖို့အရေးကြီးသည်ဘောလုံးသည်အထဲ၌လေရှိအချိန်တွင်မြင့်စွာခုန်တက်သွားတော်လဲတီးငယ်သောဆိုးလေးဖြင့်ဆိုးပါကပြားချက်ကခုန်တက်မလာတော့ခြေပေထိုနေ့တော်တရားဟောကောင်းသူရှိချင်းတက်ကြွချင်းတွင်အလွန်တက်ကြွတော်လဲဘာမဟုတ်သောစကားလေးအဖြစ်ပြက်လေးကြောင့်စိတ်ပြက်တက်ကြကလဲသွားတတ်သောခရိယန်မျိုးများစွာရှိသည်ထိုတို့တို့ဒီဘောလုံးခရိယန်များဖြစ်သည်ခင်ဗျားတို့ဘောလုံးခရိယန်လားဟုတ်သလားဘောလုံးခရိယန်လီပုတ်လိုက်ရင်ဘာဖြစ်သလဲဖောင်းပြီးတော့ခုံပြီးတော့အမြင့်ကြီးဒါပေမဲ့ဆူလေးဆူလိုက်တာနဲ့ဘာဖြစ်သွားလဲကြောင်ကြွားချက်သွားပြီးတော့မှဘာမှမလုပ်တတ်တော့ဘောလုံးခရိယန်
ငါတို့တခေကြီးရှုခရစ်တော်တွေယုံကြည်သူများအားအောင်မြင်တော့အသက်တာဖြင့်သာမြင်တွေ့လို့ရဟုတ်ပြီနော်ကဲအနီဆိုးသောတိုးရေတဲ့ကဲအနီဆိုးသောဗါလေတိုးရေမလားမရှိပါလေတုံးထရှိသောဝီနောက်ဆုံးမှာအစ်အောက်ဆုံးမှာဗါလေ Thank you တို့ရပါလေစိတ်မွေနောက်ဆုံးမှာစိတ်မွေနောက်ပါမှာယူစာမှာအနီးဆိုးသောတိုးရေတိုးတည်နော်အနီးဆိုးသောတိုးတည်နဲ့ကဲအနီးဆိုးထား၍မိကဲတိုးပြုတ်လုတ်ဒီကိုကျန်းစာနိုင်မဖော်ပြတော်လဲတဆက်သေးချုပ်ထားမည်ဟုယူဆရသည်တဲတော်အမိုးကိုဖုံးဖို့တော့ကြောင့်အပြင်ဖက်မှကြည့်ပါကတဲတော်ဤအနေအောင်ဖြစ်တွေ့မြင်ရမည်ဖြစ်သည်တိုးရင်အားဖြင့်မည်ဤအရာကိုသိမြင်စေသည်။အာရဏဤဝါဒုအပြစ်ကျိုးလိုသောအခါတေဘောတဖန်ရွက်ဖြင့်အရှက်ကိုဖုံးဖို့ကြသည်။ထိုတဲ့ရွက်သည်ကြာရှည်မခံပဲဘုရားသခင်ရှင်း၌အဝတ်ချေစီရှိနေသောကြောင့်ဘုရားသခင်ကတရေကိုပေးထားတယ်ကဘာချတုံး27တို့တို့ချုပ်ဆက်တော်တရွက်ဒီလူဤအကျင့်နဲ့လှုပ်ဆောင်ချက်ကိုပုံဆောင်နေဘုရားသခင်ပေးထားတော်တရေတွေငါတို့ဖြောင်းမှချစ်တိဟုသောခရစ်တော်ကိုပုံဆောင်နေတကော130ကဲတို့တို့အီဝန်နဲ့အာရန်ဟိုအပြစ်လုပ်တဲ့ခါမှာကိုတော်ဖြစ်သွားတယ်လေအဲ့ဒါကိုဗာနဲ့ဖုံးထားတယ်တို့တို့တိရွက်နဲ့သင်ဘောတပန်းရွက်တရောက်တရဟောတာတော့အဲ့ဒီဒီဘောသဘာရွက်အဲ့ဒီအဲ့ဒီကိုရင်မှာပုံလုံးပါလေပုံသွားတယ်ဘာကြောင့်လဲနေ့တိုင်းချုပ်တာဘာကြောင့်နေ့တိုင်းချုပ်တာလဲအာချုပ်သွားတော့ဟုတ်ကဲ့အဲ့ဒါကြောက်ကြလို့ကအဲ့ဒါဒီဘောသဘာရွက်မရှိတော့ဘူးလေအဲကျွန်တော်တော့အဲ့လိုမထင်ဘူးချုပ်တယ်ချုပ်ပြီးတော့ကျွေးတယ်နှစ်ခါသုံးခါတော့ဆိုရင်တော့မချုပ်ချင်တော့မထူပါဘူးဆိုတော့ကိုတုံးလုံးနဲ့ဆက်နေပါနော်ဟုတ်လားအဲ့ဒါကြောင့်အယူပဲကြံတယ်အယူပဲကြံတယ်အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒီပင်ဘောတဖန်ရွက်ကဘာပုံဆောင်ကြလဲလူအားဖြင့်ကျင့်တဲ့အကျင့်အရင်မတော့တော့ပါဘူးစိတ်မဆိုးတော့ပါဘူးအတင်းမပြောတော့ပါဘူးမခိုးတော့ပါဘူးအဲ့ဒါတွေကလူအကျင့်ဟုတ်တော့မလားရတော့လားမရဘူးခဏတော့ရတော့လားရတယ်အတင်းလည်းပြောနေတော့အတင်းတို့များတင်းပြောနေလို့ကာယကရှင်ရောက်လာပြီလို့လည်းရှင်းသလားဖြစ်တယ်ဟောလာဟောလာကာယကရှင်ကနားထောက်ပဲပုံလို့နားထောက်ပြီးတော့တခေါင်းနဲ့ဘာပြောတော်လဲဆိုမေးတော့ဟာမျက်စိဘာပြောလဲပြက်လားတီးသွားတယ်အဲ့ဒီအဲ့တော့တော့တော်ယုံတိုင်ယုံနဲ့အတင်းပြောရည်သေးလားဒါနဲ့ကြာရှိခနိုင်သလားမခနိုင်ဘူးနောက်တစ်ပတ်လောက်ကြာတော့ပြောချင်လာပြန်ပြီလားပြောချင်လာပြန်ပြီကဘာပေါ်မှာစကားအကောင်းဆုံးอ่ะပါလေအတင်းအကျဉ်းပြောတာအရသာရှိနေတော့အချို့ဖို့ခက်ခက်တာအရာချူတာဟုတ်လားဟုတ်လားအဲ့ဒါကြောင့်ကျွန်တော်တို့အတင်းပြောတာလည်းနော်အဆက်တကွဲတခါတော့ကျွန်တော်အတင်းပြောတာကျွန်တော်ပြောမှာပဲဘောတကယ်မှမချိုက်တဲ့ကြောင့်တင်းတော်လူကြီးတွေပြောနေတော့မှကျွန်တော်ကတခါနဲ့အိမ်နောက်ဖေးနေဘာမှရောက်လာတော့သူတို့ခမရဟိုးကျွန်တော်ဟိုအားလာလိုက်တာနဲ့စကားလည်းရှိပြီးတော့ပြောနေလို့ဆိုတော့ရက်တို့လည်းမရဘူးအခုမိဘလုံးဖြစ်တာဒါတပည့်နမိတွေမှာတို့စကားတွေကပြောင်းပုံတယ်လေဒါကကျွန်တော်လူမျိုးပဲရှိနေတယ်နော်ဒါနဲ့တခုတော့အားနာစရာကျွန်တော်ဘွဲ့ရကျောင်းစရာလောက်ကပြီးကျောင်းစရာလည်းဖြစ်တယ်အသက်ငယ်ပြီးမယ်လို့အဆက်နည်းနည်းတော့ပဲရှိသေးတယ်ဒါနဲ့ကျွန်တော်ကိုအားနာကြတော့ကျွန်တော်ဘောနေကင်းလေကျွန်တော်တို့ဘောနေကင်းဆိုတော့အဲ့ဒီဟာတွေနဲ့တင်ပေးနေရောက်တာအာဘောနဲ့ကမချက်ရဲ့ကြောင့်တို့ပြောနေလို့ကျွန်တော်အဲ့လိုပဲဘာမှမပြောညာမပြောတို့ဝိုင်းမှာကျွန်တော်လည်းထိုင်ချာလည်းမသိဘူးတို့ကစကားဘာလို့လဲသင်္ကြန်ရလို့မရတာ break မရှိဘူးလေကြည့်တော့ထွားနေတာလို့အဲ့ဒါနဲ့တခါတဲ့တို့အာအဲ့ဒါတော့ကျွန်တော်ကောင်းကောင်းကြီးတယ်မလွယ်ဘူးတော့အဲ့ဒါကြောင့်ခမဲတို့အဲ့လိုတုံညာတင်းပြောနေလို့တို့ကာယကံရှင်ကြားတော့တာကြုံဘူးတလားပြောချင်းပေါ့အဲဒါကြောင့်အပြစ်ဆိုတာကဖြောင်းမှချင်းဆိုတာလူဆောက်တဲ့ပြောမှချင်းတာကြာရှိခံသလား
မခံဘူးတင်းမောတဖန်ရလိုပဲဗာဖြစ်သွားတယ်ပြန်ချောက်သွားတယ်ကျွေသွားတယ်ဒါကြောင့်ဖယားခင်ကသူတို့ကတနာပြတော့ဗာပေးတယ်လေတည်ရည်ပေးတယ်ဗာတည်ရည်လည်းတော့မသိဘူးဘယ်ရောက်ပြောနေတည်ရည်ပေးတယ်တည်ရည်ရဖို့ရစဘာလို့ရတယ်အကောင်တတ်ရတယ်အကောင်တတ်ဖို့ရစဘာလို့ရတယ်အကောင်သိရတယ်ဟုတ်ပါမယ်တည်ရည်ရဖို့ရသားကောင်သိဖို့လို့ရည်သာကောင်သေးရင်အသွေးထွက်ဖို့လိုရည်အာရနဲ့အေးဝိုင်းအဖြစ်ကိုလူအမြင်၌တရေအားဖြင့်ဘုရားသမီး၌အသွေးတော်အားဖြင့်ဖုံးအုပ်ပေးရည်အကြောင်းမှာအသွေးမသွန်းလောင်ပေအပြစ်ပြေလို့ခြင်းမရှိ။ဟောပြီးပါ18 17နဲ့ဟေဘဲကို20ဒီလိုရှိတယ်။လူအမြင်မှာတော့ဘာနဲ့ဖုံးပေးတယ်။တရေနဲ့ဖုံးပေးတယ်။အဲ့ဒါလူအမြင်မှာဘုရားမြင်မှာတော့တရေဖုံးလို့ရလား။ဘာနဲ့ဖုံးတယ်။အသွေးနဲ့ဖယားအမြင်ကအသွေးနဲ့ဖုံးပါပဲရတယ်လို့သတ်မှတ်ထားတယ်လေအသွေးမသွေးလောင်ပဲနဲ့အဖြစ်ပြေလို့ချင်းမရှိလို့ပြောတာဒါကြောင့်ကျွန်တော်တို့အဖြစ်ပြေကိုဘာနဲ့ဖုံးထားရလဲအသွေးနဲ့ဖုံးထားတယ်ဘယ်သူကအသွေးနဲ့လဲခက်တော်အသွေးအဲ့ဒီခက်တော်ကိုဘာခေါ်တတ်တယ်လဲသိုးတငယ်လို့ခေါ်တယ်လေတော်လေးစာထဲမှာခက်တော်ကဘာခက်တော်ကိုဘာအကောင်တွေနဲ့နှိုင်းထားသလဲသိုးရဲ့ရှင်သေးဂျိုးငယ်နော်ဂျိုးငယ်တော့ဘယ်တော့နဲ့နိုင်ထားတယ်တန်ရှင်းသောဝင်တော်နဲ့ပဲခရစ်တော်ကိုဘာနဲ့နိုင်ထားသလဲတိုးနဲ့ရှင်သစ်နဲ့ရှင်သစ်ကတော့ဘာလဲရှင်ဘရင်ဖြစ်တဲ့ကြောင့်တိုးကတော့ဘာလဲနာခံခြင်းတိမ်မွေ့ခြင်းအဲ့ဒါတိုးကတိုးနဲ့ရှင်သစ်တာဆိုရင်တိုးနဲ့ရှင်သစ်ဟာဆိုတဲ့သလားရှင်သစ်ကတိုးကိုဘာလုပ်လိုက်မှာလဲကိုက်စားပလိုက်မှာဒါပေမဲ့တိုးကတပြိုင်တည်းနိုင်ထားတယ်အတေခါတဲ့ခါဘာနဲ့နဲ့တေးတာလဲချင်းတိနဲ့တေးတာလားမဟုတ်ဘူးဘာနဲ့တေးလဲသူအေးနောက်တော့ပြန်လာတဲ့ခါမှာဘာနဲ့နဲ့ပြန်လာမှာလဲချင်းတိနဲ့လာမှာနော်မကြခင်ချင်းတိလာတော့မယ်သို့တော်ထိတ်ဆန်တဲ့သွေးဖြင့်ထာဝရအပြည့်မဖုံးနိုင်သောကြောင့်မိမအေးသားယေရှုကိုဆေလို့ရေသွေးရဲ့လူရဲ့အပြည့်ကိုဖုံးအောင်ရန်ဂတိပေးခဲ့သည်ကဘာကျန်35ဟုတ်တယ်နော်ဤဝစီမှာမင်းမရဲ့သားကိုကတိပေးတယ်ဟောနောက်ကာအိနာနဲ့အာဗီလာတို့လည်းရစ်ပူဇော်၍အကိုဖြစ်သောကာအိနာသည်အသွေးမပါသောတီးနံဖြင့်ပူဇော်သောကြောင့်အပြစ်လွတ်ခြင်းမခံရသို့သောငေအာဗီလာသည်အသွေးသွန်းသောကြောင့်အပြစ်လွတ်ခြင်းခံရသည်အာဗီလာသည်သို့အသွေးအားဖြင့်အပြစ်ဖုံးအုပ်ခြင်းခံရသည်ကဘာကျန်လေးတင်မခွနဲ့ထိုအာဗီလာပူဇော်သောသူတွေယေရှုခရစ်ငါတို့အတွက်ပူဇော်မယ့်အရာကိုပုံဆောင်တယ်ဖယောင်းဣသရေလလူမြားဒီလူမြားများဒီသို့သောသောစိတ်ဂျိုးနဲ့ခိုးများဖြင့်အမြဲပူဇော်တော်လဲထာဝရပြည့်လွတ်ခြင်းမရရှိနိုင်ထို့ကြောင့်နောက်ဆုံး၌ထိုအရာတို့၏ပြည့်စုံခြင်းအဖြစ်ခရစ်တော်သည်အသွေးသွန်းခဲ့သည်ထို့ကြောင့်အနေဆိုးထားသောသိုးရည်တွေခရစ်တော်၏အသွေးအဖြစ်အပြစ်ဖုံးအောင်မယ့်အရာကိုပုံဆောင်ထားသည်ဖျားသခင်သားတော်ယေရှုခရစ်အသွေးတော်တွေငါတို့အပြစ်ရှင်များကိုစေကြောတော်မူ၏တယောတဲ့ခொနဲ့ကဲဒါဆိုရင်သိုးရည်ဟာဘယ်တော့ကိုပုံဆောင်ထားလဲအနေဆိုးထားသောသိုးရည်ခရစ်တော်ကိုပုံဆောင်တယ်အခုတဟာရှတရေတဲ့တဟာရှတရေအဲ့ဒါမျိုးကျွန်တော်ကြားဘူးသလားကျွန်တော်တို့ကတော့တူတရေပဲနွားတရေပဲကြားဖို့တယ်တဟာရှတရေတဲတော်အမိုးအပေါ်ဆုံးတိုင်းတဟာရှအားဖြင့်ဖုံးအောင်ထားတယ်ကဲမနက်ထရှိသွားပဲလေးထတဲတော်ဟာလေးထဖြစ်တယ်အမိုးတဟာရှတရေတင်းစာမတူကြဘူးတချို့ကဘက်ဂျာစကင်လို့ခေါ်တယ်တချို့အမျိုးမျိုးပြောတယ်ကျွန်တော်လည်းမသိတော့ဇာုပ်တွေကလည်းအမျိုးမျိုးပဲဘာသာပြန်နေဆိုတော့တဟာရှတရေတဲ့အဲ့လိုပဲမြန်မာလိုပဲတင်ကြရအောင်ကဲဖတ်ကြစို့တဟာရှအကောင်ဒီသူဤကလေးများကိုကောင်းစွာကြည့်ရှုစောင့်ရှောက်တည်းထို့ကြောင့်တဟာရှတရေမြင်ချင်းဖြင့်ဘုရားသခင်သည်ယုံကြည်သူဤသားသမီးများကိုစောင့်ရှောက်ခြင်းကိုသိမြင်နိုင်သည်ရွှေလင်းတာဒီအဲ့ဒီဥစာကိုလင်းတမဘူးလင်းညုံဖြစ်ရလင်းညုံဒီတားငယ်များကိုစောင့်ရှောက်တဲ့ကဲ့သို့စောင့်ရှောက်ဒီလင်းညုံအဲ့ဒီမှာလင်းညုံကိုရွှေလည်းမပါတော့လင်းညုံပဲ
လေးကြောင်တွေရသူ့သားတွေကိုဘာလုပ်ရလဲ။ကောင်းဆိုဆောင်းလျှောက်တယ်။သူတို့ကကဘာမာတော်လကောင်တစ်ပင်ထိတ်မာတော်လကောင်သူတို့အတိုက်ဆောက်တယ်လေ။သူတို့အတိုက်တရလဲဘာတွေတုံးတာလဲ။တစ်အရွတ်မဟုတ်ဘူး။တစ်ကိုင်းနေလေ။အဲ့ဒါတွေသူတို့ကအဲ့ဒီပေါ်မှာကြမ်းနေတော့အဲ့တော့ထားပရမအဲ့ဒါကိုတခါနဲ့သူတို့သားသားငယ်လေးတွေကိုအကောင်တွေကိုယူလာပေးတယ်။နောက်အာတင်ပေးတယ်ပြန်တဲ့နေ့ကိုလေသူတို့ကပဲတခါတည်းနဲ့အာမိုးကောင်းကင်မှာတခါနဲ့မလုပ်လိုက်လဲအဲလွတ်ပြလိုက်တယ်အဲ့ဒါကိုမပြန်တတ်သေးဘူးဆိုရင်သူက diving tool လေးပြအဝနေပြမပြန်ပြမအတောင်နဲ့ပြန်တင်လိုက်တယ်ဆိုတော့ရွှေလင်းအဲလင်းလဒါရအလင်းယုံလင်းယုံတွေဟာဆိုရင်တားငယ်ကစောက်လျှောက်တကယ်တော့စောက်လျှောက်တယ်မြန်မာကျန်းဆောင်မှာအကုန်လုံးလင်းယုံကိုဘယ်လိုလုပ်လိုက်သလဲရွှေလင်းဒါလို့ရေးလိုက်တယ်ငါတို့ဤတိုးထင်းကြီးခရစ်တော်ဒီတို့လက်ထဲ၌ငါတို့ကိုလုံခြုံစွာသိမ့်ပိုက်ထားသည်ယောဟန်10:29-29တဟာရှတယေတဟာရှအကောင်လို့ပြောတယ်နော်တဟာရှအကောင်တို့ကလေးတွေကောင်းစွာကြည့်ရှုတတ်တယ်အဲ့ဒီတယေကိုသုံးပြီးတော့ဘယ်လိုလဲမသိဘူးကျွန်တော်တို့လည်းအဲ့ဒါလေးထပ်တော့မှတယ်နော်ကဲကောင်းပြီအမိုးတွေကလေးထပ်ကဲခုအကာရှတိတာတိယောတဲတော်နိုင်အကာရှတိတာကိုသာအသုံးပြုထားတယ်အကုန်လုံးတိုင်တွေရောပြင်းတွေအကုန်လုံးဟာနော်ဘောနဗြဟ္မရစ်ပလင်အကုန်လုံးကိုအကာရှတိတာနဲ့သုံးထားတယ်အကာရှတိဆိုတာမိုးခေါင်ရေရှားမှာပေါက်တဲ့ပင်ပေါ့မြမပြေလေးပိုင်းမှာပဲပေါက်တယ်လေဘာပင်များပေါက်တာလဲဂျုံနဘေပေါက်မလဲမြမပြေလေးပိုင်းမှာမိုးခေါင်ရေရှားမှာဘာပေါက်လဲဟမ်ထနောင်းပေါက်တယ်နော်ပြီးတော့ထားရှားတယ်ထားနေရတော့ထားနေရတော့ပေါက်ပြီမယ်လို့အဲ့ဒါမဟုတ်အပင်အနေနဲ့ထနောင်းနဲ့ရှားပင်တွေပေါက်တယ်အဲ့ဒီထနောင်းရှားပင်တွေကဘယ်လိုအရွက်မျိုးရှိလဲအရွက်သေးသေးလေးတွေဘာကြောင့်ရွက်သေးသေးလေးဖြစ်တာလဲမိုးနေတော့အရွက်ကြီးရင်အဲရေခိုးရင်းငွေတွေဘာဖြစ်ကုန်တာလဲထွက်တာများတယ်လေအဲ့ဒါကြောင့်မိုးခေါင်ရေရှားမှာဆိုရင်အရွက်တွေဟာသေးသေးလေးတွေဖြစ်တယ်။ဟုတ်။မိုးများတဲ့နေရာမှာအဲ့ဒီပင်မပေါက်နိုင်ဘူး။မိုးများတဲ့နေရာမှာဆိုရင်ကျုံးပင်တွေကရွက်တိကြီးကြီးတွေလေ၊အင်းတွေကြီးကြီးအကြီးကြီးတွေလေ။ဆိုတော့မိုးအဲ့ဒါကြောင့်အကာရှတ်တိတားလေကျွန်တော်ကျန်းဆောင်အော်လေအင်တာနက်မှာရှာတော့အကာရှတ်ဆိုတဲ့ဥစ္စာကအားများအခဲရှားလို့ခေါ်တယ်။အမျိုးမျိုးဖြစ်တော့ဘာမှမသိတော့။ဆိုတော့ကျွန်တော်တရားပဲကျွန်တော်တော့မန္တလေးမှနေဖို့လေဆိုတော့3နှစ်အဲဒီမှာမိုးခေါင်ရေရှားဆိုတာကအပင်တွေကဟိုးကျိုးတိုးကျဲတယ်ပဲအဖော်လည်းတိတ်မရှိဘူးဟိုးတပင်ဒီတပင်တဲလို့ပေါက်တယ်လေအဖော်မဲ့တယ်သူတို့နော်အပင်လည်းရှားတယ်နဲတယ်နော်နောက်ပြမအသားလည်းမာတယ်ရှားတွေမာတာမာတယ်လေဟုတ်တော့မလားအသားမာတာဆိုတော့အကာရှတိတားလည်းအဲ့ဒါလိုပဲဖြစ်လိမ့်မယ်အော်ဆိုတော့အဲ့ဒါခရစ်တော်ကိုပုံဆောင်တယ်နော်အကာရှတိတားကဘယ်လိုပုံဆောင်တယ်လဲဆိုတော့ဩဟောပြီလာလိုက်မယ်သူကဖတ်အောင်တဲတော်၌အကာရှတိတားကိုသာအသုံးပြုထားတယ်ပရိငင်သက်တာနတ်သာပေါင်းမွေမီရှို့ရာရစ်ပလင်ရှိတော်မုန်တင်သောစပွဲတဲတော်ကာယပြင်းပြတိုင်းကလန့်ခြင်းဂျီဝါရစ်ပလင်ဂျီတို့ကိုအကာရှတိတားဖြင့်ပြုလုပ်သည်အကာရှတိတားဖြင့်ပြုလုပ်တယ်စဖယောအကာရှတိတိခရစ်တော်၏လူဇာတိကိုဖော်ပြသည်ယေရှုသည်ကောင်းကင်ဘုံစေစေကိုစွန့်၍လောက၌ဆင်းရဲသောဖတ်တော်မိသားစုမှလူဇာတိခံယူသည်ရှင်ဘုရင်တန်တော်မှ၎င်းတထေးမှတော်၎င်းလူဇာတိမခံယူလောကကြွယ်ဝချမ်းသာခြင်းကြောကြားခြင်းဘုံစေစေများနဲ့ကြွမလာခြင်းဒါမှဆင်းရဲသောထဲမှကြွလာခြင်းသည်အကာရှတိတားကဲ့သို့ဖြစ်သည်နော်အကာရှတိတေတေကန္တာနာ၌ပေါက်တဲ့ကဲ့သို့သခင်ယေရှုခရစ်လည်းသူ၏ချောက်တော်အရ၌ပေါက်တော်အတက်ကဲ့သို့ဖြစ်သည်ဟေရှာယ53အငယ်1သူ၏ချောက်တော်အရ၌ခရစ်တော်ဟာလောကသူဘုံစင်စင်ရှိတဲ့ဖျားဖြစ်တော်လဲလောကမှာဘယ်လိုဟာမျိုးကိုယွေးတယ်လဲသူမွေးဖွားတဲ့နေရာကိုယေစေဘယ်ဘယ်မိသားစုလဲဆင်းရဲသားမိသားစုဟုတ်တော့မလားအဲဒါကြောင့်ကျွန်တော်တို့ခမရတို့ဆင်းရဲတာဝါဒါဝါခရစ်တော်ရဲ့မျိုးလေ
ဟုတ်တယ်မလားခရစ်တော်တော်မှာစင်းရဲသားဥမာဆိုတတိအင်္ဂါနေမွေးနိုင်သလားမွေးနိုင်တယ်လေဘာလို့မယွေးတာလဲဟောမယွေးချင်လို့ဗောခရစ်တော်လည်းကျွန်တော်တို့အဖို့ရှိပါသေးတယ်သူ့ခစ်မှာစင်းရဲသားထဲကနေမွေးတယ်အဲ့ဒါအကာရှတစ်သားနဲ့တူတယ်ဒါကြောင့်ခင်ဗျားတို့စင်းရဲတဲ့အခါမှာလူများနဲ့မတူတဲ့အခါမှာလူတမရတဲ့အခါမှာဝမ်းမရဲပါနဲ့ခင်ဗျားတို့အဖို့ပဲဆိုရှိသေးလဲသခင်ယေရှုရှိတယ်ဟောရမလားခရစ်တော်ကိုအောက်မိပါခရစ်တော်လည်းဘုံစေးစိန်ရှိတော်လည်းစင်းရဲသားကိုရွေးချယ်တယ်ဒါကြောင့်ကျွန်တော်တို့စင်းရဲသားတွေကိုချစ်တယ်နော်လူဆိုတာကိုယ်အမျိုးတွေချစ်တတ်တယ်လေကိုယ်နဲ့ရွယ်တူတယ်ဟောရမလားတတိတွေကတတိချစ်တယ်နော်တတိပဲပေါ့ပေါ့ချင်းတယ်စင်းရဲသားတွေကဘယ်လိုပဲပေါ့ပေါ့ရဲတယ်လဲစင်းရဲသားဒါဆိုခရစ်တော်ကစင်းရဲမျိုးလားဂျန်တာမျိုးလားစင်းရဲမျိုးဒါကြောင့်ကျွန်တော်အမျိုးလားဟုတ်သလားဟုတ်တယ်လေကျွန်တော်အမျိုးလေမင်းတို့အမျိုးကောင်းတာကောင်းတယ်နော်ဒါကြောင့်စင်းရဲခံနေဝမ်းသာမလားဝမ်းသာပါလောကမှာချမ်းသာစရာမလိုဘူးကဲအကာရှတစ်တီယုံကြည်တော်များကိုလည်းပုံဆောင်တီအကာရှတစ်တီဖြောင်းဖြောင်းတန်းတန်းမရှိပဲကောက်လိန်တော်တစ်များဖြစ်တီငါတို့လည်းထိုတစ်ကဲ့သို့ကောက်ချစ်ခြင်းလေတော်အမျိုးဖြစ်ကြတယ်အကာရှတစ်မှာပြင်ပြရရမလွယ်လားပါတိုးတော်တဲတော်အကာပြင်ပြများတီဖြောင်းဖြောင်းတန်းတန်းရှိကြတယ်ထိုကဲ့သို့ကိုယ်ကောက်လိန်နေသောငါတို့ကိုယောဟန်ကြွေးကြော်တဲ့ကဲ့သို့ဖြောင်းတန်းစွာပြုပြင်ခြင်းခံရတယ်ကျွန်တော်လည်းကိုယ်ကောက်တယ်နော်ကျွန်တော်တို့ကရုပ်ဆိုးသေးစိရဲ့သေးတော့တခါနဲ့မမလည်းပညာလည်းမရှိအဲ့ဒါတွေကိုဖခင်ကယူတာနော်ဖခင်ကယူလာတဲ့ခါကျတော့ကျွန်တော်တွေတန်ဖို့ရှိလာသလားတဲတော်ဆောက်ဖို့ရတဲ့အကာရှသုံးနေအဲ့လိုပဲကျွန်တော်တို့ကိုလည်းဖခင်ကအသုံးပြုတ်လာတယ်နော်ဘယ်လောက်ကောင်းသလဲကဲမိခွန်းများနောက်မှလာလိမ့်မယ်ကဲဒီကတော့ဒီလောက်နဲ့ပဲဆုံးသတ်ရအောင်အရောက်တိုင်းဖခင်ကောင်းချီးပေးပါစေ